Ugga Dadana Shini Wole Pichon Palu Mian Daimbo Shindam Mabiyo Siyaro Vyaye Vyavwe Dinyano Vyza Manwe Begwa Kemo Sema Sangwe Nya Alimho Piyana Radurwe Ape Majao Kema Vaya No Nivyan Tomo Viniya Miyago Pitana Diyane Ledweko Chintyao Mabiyo Siyaro Vyaya Mita Anandaro Yasura Naya Meno Amyago Vala Jagweko Siyaraga Ledwijaga Meno Tadana adu yujya mekho Viniya khima kama vyo Imyama didana luan sido Era amara Dhamma yao niwa sinye to meno Era amara Kutadhanari anchito meno Era amara Nyamjiya wale nyingyanta meno To bhagava iti pi araha yo bhagava Parinai ghansa vajjwa dhadu loka chocha shindo miyabhyadi Iti pi imina karanina Ludo maru yekku vaya puzo ya shito muva vidho jau Araha araha yo muva vidho Iti nadasa vasena Ike dhoto loka chocha dhumya swathiyati loka gavajima Ludo maru yeku vaya kuzo yapshakyo muvavi ima gyanto desa zaga Vyosu laya pali dojo Pito maga aumlam yusirna shantunga miyaruye Tutiya ajinyo seye jembare tira vara tutiya puero jivo Akhe gaya vlaja dono idhya na prita tomduro gaunduga Tavarata kade dhugi goya seita Chama jen chanda jen vanta jen shija kumi Andu yaku pulo ato Miyabhura kumnagune Medhata shimwaru jau Ache maja kuzi kumna Jamayi Shandhanai Yavazi Gaudhati Jesu Sakwe Yuva Ami Tadamirayma Miva Mashivula Nyaswabhyayagu Makubwebe Bhyayane kimbiro nime suyen lokama niluyare Bhyay makubwebe pokuri lokama mishinayula Nyema naingarema bhyay makubwebe pokuri tunetiva Tayao dumyaswabhyayagu makubwebe Bhyayane kimbiro nime suyen lokama niluyare Tiyamanave Tiyane kimbiro nime suyen nilumayavula Tiyamanare pokuri miyajivakwe Tajau di tiyarori ne
ကင်းပြီးနေမဲ့ဆိုရင်လည်းနေလို့ရပါတယ်ဘုံဘုံတို့ဒီတန်ဃာတော်ရှင်သူမြတ်တွေကိုမစည်းကပဲမကိုးွယ်ပဲတန်ဃာနဲ့ကင်းပြီးတော့နေမဲ့ဆိုရင်ဟောမဖြစ်ဘူးလားနေလို့ရတယ်တန်ဃာမယုံကြည်တဲ့ပုဂ္ဂိုလ်တွေမစည်းကတဲ့ပုဂ္ဂိုလ်တွေဘုရားကြောင်းကမတော်တဲ့ပုဂ္ဂိုလ်တွေလည်းအများကြီးရှိပါတယ်ဒါကြောင့်တန်ဃာကိုလည်းမစည်းကမကိုးွယ်ရင်กินลุณีลุย่านได้ดาบิเมจุตาริตะมีริกินลุไม่ย่าดาก็တော့มีบะเวหิปะดุแลมีบะโซราตาตะมีไดกินลุย่าบะมะล่ะไม่ย่าနိုင်เลยมีบะ2บาเยกုံเจซุโกยะเนญะพอจูมาဖြစ်ပါတယ်ถ้าจองยูเซติเสนาရှင်လူငယ်လေးတွေကိုစောင်းပေးပြီးတော့အလိမ္မာအသိတွေကောင်းအောင်ပေါ့ဒီတရားလေးမိတ်ဆက်တာဖြစ်လို့လူတိုင်းလူတိုင်းမှာမိဘတွေရှိသလိုတချို့လဲဘဝတတုံ꿰လွန်သွားကြပြီခွေတချို့လဲသိရှိခြင်းရှားလူလောကမှာရှိနေသေးကြတာပေါ့ကဲဒါဆိုရင်ဘဝတတုံ꿰လွန်သွားတဲ့မိဘတွေကိုဘာနဲ့ကျေးဇူးဆက်မလဲကဲအောင်လံပြိတ္တိအလုံးရှိပြီ။ကွယ်လွန်သွားပြီးတဲ့မိဘတွေကိုဘာနဲ့ကျေးဇူးဆက်မလဲ။ကုသိုလ်ပြုရမယ်။မိမိကိုယ်တိုင်ရရှိတဲ့ကုသိုလ်တွေနဲ့အများအတန်းပေးဝေရပါလိမ့်မယ်။ကွယ်လွန်သွားပြီးတဲ့မိဘတွေကိုမန်းစတန်တပြီးကုသိုလ်ပြုရမယ်ဟေ့။ဘာပြုရမလဲ။အဲ့ဒီရတဲ့ကုသိုလ်နဲ့အမြအတန်ပေးဝေရမယ်။ဒါဆိုရင်တပုံတပွားကမိဘတွေသာဓုဖို့ပင်မရသွားဘူးလား။ကုသိုလ်နဲ့အမြဝေကျေစုဆက်ရပါလိမ့်မယ်။မှတ်ထားပါ။တရှိခြင်းရှာလူလောကမှာကျန်နေသေးတဲ့မိဘတွေကိုတော့ကုသိုလ်တွေပြုကရရှိတဲ့ကုသိုလ်တွေနဲ့ကျေစုပြန်ဆက်ရပါလိမ့်မယ်။အခုတရားနာတယ်ဆိုတာလေကုသိုလ်မဖြစ်ဘူးလားတရားဟောတရားနာရရှိတဲ့ကုသိုလ်တွေနဲ့ကျေးဇူးဆက်တဲ့ညဆိုတော့စေနာရှင်လူငယ်များကြီးယနေ့တရားဝဲကြီးကျင်းပတရားနဲ့အလှပေးတာဟာတို့မိခင်ဘခင်တွေကိုတရားနဲ့ကျေးဇူးဆက်ရမရောက်သွားဘူးလားဒါကြောင့်တရားနဲ့မိဘကျေးဇူးဆက်သောညဆိုရင်ပိုမမှန်ဘူးလားဟဲ့မှန်ကန်ပါလေကွယ်ဒါကြောင့်လူသားတိုင်းမှာမိဘတွေရှိနေတာဖြစ်သည့်အတွက်ကွယ်လွန်သွားတဲ့မိဘတွေလည်းရှိနေပြီဖြစ်တဲ့အတွက်ကဲတရားနာရင်လည်းစိတ်သေးကမှန်းဆတန်းတပြီးတော့ကွယ်လွန်သွားတဲ့မိဘတွေကိုဖိတ်မှန်တကပြုလိုက်ပါဘုံဘုံလည်းပလင်ဘောကနေပြီးတော့ဘုံဘုံရဲ့ကွယ်လွန်သွားတဲ့မိခင်ဘခင်ဂျေစုရှင်တွေကိုဖိတ်မှန်တကပြုတော့မှာဖြစ်ပါတယ်ရှင်တောင်တန်းသာသနာပြုဆရာတော်တပါးရဲ့လို့ဟောဒီအောင်လံမျိုးကပရိသတ်တွေတည်ဝင်ရရှိခဲ့ပြီမဲ့တည်ဝင်မရသွားရှာတဲ့ယေရှုရှင်ဖေဖေနဲ့လေလေ။ဩငါတို့ရဲ့ယင်အမွေဖွားလိုက်တဲ့သာယရဏနေဇက်နဲ့တောင်တန်းဒေသမှာဗုဒ္ဓမန္တရားတွေထွန်ကားအောင်ဟောညွှန်ပြသသာသနာပြုပြီးတဲ့သာသနာပြုဆရာတော်တပါးပါပဲယေတုယနေ့ညအောင်လံပရိသတ်တွေတည်ခွင့်ရပြီလေတည်ခွင့်မရသွားရှာတဲ့ယေရှုရှင်ဖြစ်ခြင်းနဲ့ပြီရှင်းတောင်းတဲ့ဒီသာသနာပြုဆရာတော်ဘုရားကိုကိုနှစ်သားအရွယ်မှာရှင်ပြုပေးပြီးတဲ့နောက်ပိုင်းဆုံးပါသွားတဲ့ဝိသေဘိဒီဆရာတော်ဘုရားသက်တော်29နှစ်အရွယ်မှာရှင်တောင်တန်းကြီးမှာသာသနာပြုနိုင်အောင်မွေးဖွားပေးလိုက်တဲ့မွေးမိမိအရှင်မြတ်ရဲ့သက်တော်29နှစ်အရွယ်မှာဘဝတတော်ပွေလွန်သွားရှာပြီးဖြစ်တဲ့မွေးမိမိရေဖြစ်လျာဘုံဘဝပုံဌာနအတိတိရောက
ဣန္ဒိယခဏတို့ကြွရောက်ခြင်းတရားတော်၌ယူရန်ပလင်ဝေကနဥစီကဤစုကမှန်ယောယွေတရားတော်နာဖိတ်ခေါ်လိုက်ပါပြီ။နေဇနေတောင်းတဲ့ဒေသတွေမှာခဲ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 အတေချမ်းချမ်းအစင်ခဲခဲဆိုတဲ့သာသနာတော်ပြီးပေါ်မှာ ရှောက်လန်းသာသနာပြုနေတဲ့ဆရာတော်တစ်ပါးပါပဲ။နေဇနေတောင်းတဲ့ဒေသမှာပရိယတ်တိစာသင်လိုက်ကြည့်တဲ့ဖွင့်လက်ထားတယ်။မိဘမေပရိဒ္ဓကရားတွေလည်းဖွင့်လျွေပရိဒ္ဓအကျိုးကိုဆောင်ရွက်နေတဲ့ဆရာတော်တစ်ပါးပါလားလို့အောင်လံပရိဒ္ဓသိခွင့်ရရှိပေမဲ့ဤကဲ့သို့သိခွင့်မရသောရှာတဲ့ယေရှုရှင်ပြည်နဲ့ပြည်မေငါတို့ရဲ့သံမြတ်တစ်ပါးဟာ အမှန်တရားတွေပြန်ပွားအောင်ဓမ္မပလင်တော်ဟောမှာဓမ္မဂတိကဆရာတော်တော်ပါပဲယေလို့ဤပရိသတ်ဤမြို့သူမြို့သားတွေသိရှိခွင့်ရခဲ့ပြီမဲ့သိခွင့်မရသောရှာရဲ့ယေရှုရှင်ပြည်နဲ့ပြည်မေအောင်လံမြို့စေရနာရှင်သူငယ်များရဲ့ဧရဝါရတရားဝဲကြီးပါဖြင့် ဤရှင်မြတ်ရဲ့တရားတွေကိုအတူတကွနာယူအမြဲပေးဝေသည့်ခန္ဓာ၌သာရုပ်ကိုယ်ခွင့်ရအောင်ပလင်ပွေကနဲ့ဥစီကယေရှုကမှန်မြော်၍တရားတော်နာဖိတ်ခေါ်လိုက်ပါပြီ။မာတာပိတရောဗုဒ္ဓသာတိတိတ္တမသေသနံဇာတာကဌာနအာဂံတဝနာတုဏ္ဏတု ဣဇာမတ္တပံမတ္တပိတရောမိဘခြေစုမြေမို့ဟုဤစုကမြောအိတ်တော်လေတလူရိုက်တလေနိညာမမေကဝင်ခွေလျက်ဤဝိမယမရဏသိမေမှန်ကြီးအနာခောတိကြောင့်လူရွာပြစ်သာဆုံးသွားတော်ရတလာမြေကိုခမိတော်မေတော်တို့သည် ဣဇာမန္တပံအောင်လံမြို့စေရနာရှင်လူငယ်များရဲ့ဒုတိယအကြိမ်ရောက်ထေရဝါဒအထုတရားပွဲတို့ဤစေရင်ချင်းပါနေတဲ့ဤတရားသဖြင့်မန္တတ်ဖို့ရှိရာဌာနတို့ဇာတာဌာနကမ္မတက္ကတာဓမ္မတာရောက်ဖြစ်လျာယသံသရာဘဝပုံဌာနရှိကဟာ ဗုဒ္ဓသာသံဝသင်္ကဝုစင်မြတ်၏ပင်လွှမ်းချက်ရုပ်ပလင်ဘဝေယံဟုံကွန်မြူတေတုရှသံအာယဟံဤဒေတိတံရှင်မင်းကိုစသဘောထားကဟောကြားတော်မူအပ်သောဣမံဓမ္မဒေသနံဂျေဇုသခွင့်ပြုဝအမိအမိပြုလိုက်တဲ့ဤတရားဒေသနာတော်ကို တုန်တန်ကျူသရောထံမောက်ကောင်းယူရောက်အောင်ဝမ်းမြောက်ဝမ်းသာအပြည့်အစုံလာ၍တရားတော်နာသိကြပါစေကုန်သတည်းဆွေတော်မြို့တော်တို့၏အနန္တကိဝင်ကျေးဇူးရှင်ဖြစ်ကြတဲ့ ဘဝတောင်ပွေလွန်သွားတဲ့မိခင်ဖခင်တွေကိုအားလုံးဖိတ်မှန်တကပြုပြီးပါပြီ။ဒါကြောင့်လောကကြီးမှာဆုံးရှုံးသွားပြီးရင်အစာထိုးလို့ပြန်မရတော့တဲ့အရာနှစ်ခုတော့ရှိနေတယ်ကွယ်။အဲ့ဒါဘာနဲ့ပါဖြစ်နိုင်မလဲ။ပြိတ္တိအားလုံးဖြင့်ဆုံးရှုံးသွားပြီးရင် ပြန်၍အစာထိုးလို့မရနိုင်တော့တဲ့အရာနှစ်ခုတော့ဤလောကမှာရှိနေတယ်။ဘာနဲ့ပါဖြစ်မလဲ။ကဲအလုံးစုံမိဘနှစ်ပါးရဲ့အချိန်ရဲ့မိဘနှစ်ပါးရဲ့အချိန်ရဲ့မိဘဆိုတာဟာဘဝတတုံခွဲလွန်သွားပြီးရင်အစာပြန်ရပါတော့မလား။ အစာထိုးလို့ရပါမလား။အသက် 40 ဖြစ်တဲ့ပုဂ္ဂိုလ်က 10 နှစ်လောက်ပြန်ငယ်လို့ရပါမလား။ကုံဆုံးသွားတဲ့နှစ်ပရိသေရာကာလတွေကိုလည်းပြန်တန်းတားလို့မရနိုင်တယ်လို့
ကွယ်လွန်သွားတဲ့မိဘတွေကိုလည်းပြန်တန်တမန်စနေတော့လေပြန်မလာနိုင်တော့ပြီဒါကြောင့်လောကကြီးမှာဆုံးရှုံးသွားပြီးရင်အစာပြန်ထိုးလို့မရနိုင်တော့တဲ့အရာနှစ်ခုကတော့မိဘရဲ့အချိန်ရဲ့ဘာနဲ့ပါလဲဒါတွေကိုသာသမီတွေမသိသင့်ဘူးလားဟောဒီလောကကြီးမှာဟောဒီလောကကြီးမှာအလကားတော့ရတယ်အဲ့ဒီအလကားရတဲ့အရာဟာတန်ဖိုးလေအဖိုးအနကထိုက်တန်တယ်တဲ့နှစ်ခုပဲရှိတယ်လေဘာနဲ့ပါဖြစ်နိုင်မလဲအလုံးရှိဟောဒီလောကမှာတစ်အလကားတော့ရတယ်နှစ်အဖိုးနကထိုက်တန်တယ်အလကားရပြီးတော့အဖိုးနကထိုက်တန်တဲ့အရာကလေနှစ်ခုရှိနေတယ်ဘာနဲ့ပါဖြစ်မလဲအလုံးရှိကြည့်ပါလေဘာနဲ့ပါဖြစ်မလဲအလကားရတယ်နော်အလကားလေရတယ်ဒါပေမဲ့အဲ့ဒီအလကားရတဲ့အရာဟာဖြင့်အဖိုးအနကစိုက်ချန်တယ်ဘာနဲ့ပါကဲဆိုမိဘမေတ္တာရဲ့လေရဲ့မိဘမေတ္တာရဲ့လေရဲ့မမိပြီလားသာသမီအပေါ်မှာထားတဲ့မိဘမေတ္တာဆိုတာဟာဝေရသလားဟိအလကားမရဘူးမိဘမေတ္တာတွေဟာတသွင်သွင်စီးစင်နေတဲ့မခံနိုင်တဲ့မေတ္တာရည်တွေသာသမီအပေါ်မှာအဲ့ဒီမေတ္တာဆန်းရည်မိဘမေတ္တာတွေကိုဘယ်သူမှမဝေရပါဘူးကွယ်အလကားရတဲ့မိဘမေတ္တာဟာဖြင့်သာသမီတွေရဲ့အပေါ်မှာတန်ဖိုးမရှိဘူးလားဆက်လို့ဘောကြည်နိုင်ပါမလားတို့လူသားတွေအခုထိုင်နေအသက်ရှင်ဖို့အတွက်ဒီလေးကိုရှူရှိုက်နေရတယ်ဟိလေးရှူရက်သွားရင်မသေးနိုင်ဘူးလားဒါကြောင့်အဲ့ဒီရှူရှိုက်နေတဲ့လေးကတော့ဝေရသလားကွယ်အလကားရတဲ့လေးမရှူရှိုက်ရင်တော့အသက်ဆုံးပါတဲ့အထိဖြစ်နိုင်တယ်ဒါကြောင့်အလကားရတဲ့လေဟာလေတန်ဖိုးမကြီးမာဘူးလားလောကကြီးမှာအလကားတော့ရတဲ့တန်ဖိုးအနက်ကကြီးမာတဲ့အရာနှစ်ခုကတော့မိဘမေတ္တာရဲ့လေရဲ့ပြောပါနဲ့ပါလေဒါကြောင့်ယနေ့ညဘုံဘုံကရွေးချယ်ပြီးတော့စေတနာရှင်ညီလေးတွေညီမလေးတွေအားလုံးကိုယ်ကိုမွေးဘွားတဲ့အနီးကပ်ဆုံးမိဘရဲ့မေတ္တာကိုတန်ဖိုးထားတတ်အောင်ဟိဓမ္မလက်ဆောင်ပေးလိုက်တာဖြစ်ပါတယ်။တို့မြတ်စွာဘုရားကမိန်ဘူးတဲ့။သင်တို့ရဲ့အိမ်မအဖြစ်ဘုရားနှစ်စုရှိတယ်။အဲ့ဒီဘုရားနှစ်စုကိုပူဇော်ပြီးမှငါဘုရားကိုလာပူဇော်တဲ့။အိမ်မရှိတဲ့ဘုရားနှစ်စုကိုမှမပူဇော်သေးပဲနဲ့ကျေးဇူးမဆက်သေးပဲနဲ့ငါဘုရားကိုလာမပူဇော်ပါနဲ့။ဒါကြောင့်အိမ်တိုင်းမှာရှိတဲ့ဘုရားနှစ်ဆုဆိုတာအချားလားအဖေနဲ့အမေလားတန်ဖိုးမကြီးမာဘူးလားယေရှုဆက်ရင်ကိုကြည်နိုင်ပါမလားဒါကြောင့်ဟိုးနတ်ပြည်မှာပိုင်ဆံဆိုးတဲ့နတ်သားတယောက်ကလူပြည်ကိုဆင်းလာယူတိုင်းပြည်အုပ်ချုပ်တဲ့ဘုရင်မင်းမြတ်ကိုဖြင့်ညင်းနှကောင်လာပြတယ်ဘာနှကောင်လဲအဲ့ဒီလံပြတဲ့မြင်းနှကောင်ဟာဖြင့်အယောင်လေတူတယ်အရွယ်လေတူတယ်ခွဲမရအောင်လေဖြစ်နေတယ်အရှင်မေတ္တရာကြီးဖေကျွန်တော်မျိုးလံပြတဲ့မြင်းနှကောင်လေးမှာဘယ်မြင်းဟာအမေဖြစ်နိုင်တယ်လဲအယောင်လည်းမတူနေဘူးလားအရွယ်လည်းမတူနေဘူးလားခွဲလို့ကိုရရလားဟဲ့အဲ့ဒီမြင်းနှကောင်လေးမှာဘယ်မြင်းဟာအမေလဲမိခင်ပဲမြင်ဖြစ်နိုင်တယ်လေလို့မိကွန်းတွေလေးလာတဲ့အခါဘယင်ကြီးစဉ်းစားရကြက်သွားတယ်ပုံနှဖြူပုံနှညိုတွေကိုခေါ်၍ဘယ်မြင်ဟာမိခင်အမေဖြစ်နိုင်တယ်လေခွဲကြပါဦးကွယ်လွေပါတယ်မင်းတရားကြီးတရားအဲ့ဒီမြင်နှကောင်ကိုအစာကျွေးကြည့်ပါဖရာပါကျွေးမလဲမြင်နှကောင်ကိုမိမိတို့ဝေပုံကြခွဲပြီးတော့အစာတွေကိုကျွေးလိုက်တဲ့အခါမှာအမေဖြစ်တဲ့မြင်းမဟာလေသ
သမီးလေးတွေကိုစားစေခြင်းနဲ့အမေမစားရဘူးသာသမီးလေးတွေဘဝလာရင်အမေပြောတယ်ဒါကြောင့်မိမိဝေဖန်ကြရတဲ့အစာကိုဖြင့်နှုတ်သီးလေးနဲ့ထိုးကထိုးကထိုးကနဲ့သာသမီးရှိရာဘက်ကိုပို့ပြီးနေပါလိမ့်မယ်ဖရာအဲ့ဒါအမေပါပဲဖရာအမေစားရသလားသာသမီးတို့ဘဝလာရင်အမေပြောပါပြီကွယ်ဒါကြောင့်အမေအတွက်ဝိစုတွေကိုလည်းသာသမီးတို့ကစားပါစေလို့သာသမီးအပေါ်မှာမေတ္တာတွေကြီးစွာနှုတ်သီးလေးနဲ့တစတစတိုးကထိုးကပို့ပေးနေတာအမေဖြစ်ပါလိမ့်မယ်။မှန်ကန်စွာရွေးချယ်လိုက်တော့မိခင်ဆိုတာမပေါ်သွားဘူးလားဟဲ့။အမေရဲ့မေတ္တာအမေရဲ့စေတနာတန်ဖိုးဖြတ်နိုင်ပါမလား။အင်ယူအင်ကြားကိုသွားနေတဲ့ခွေးအိုးမကြီးတကောင်ပါတကောင်လည်းဟိုးဝေဝေးမှဖြင့်သားကလေးတွေကိုပေါက်ထားတဲ့သားကလေးတွေကြားထားတဲ့အဲ့ဒီမိမိမွေးထားတဲ့သားကလေးတွေတဝမ်းတခါစားနိုင်ဖို့အတွက်အမေခွေးဝမကြီးဟာအင်ယူအင်ညာကိုဖြင့်ပြေးကသွားကနဲ့အစာတွေကိုရှာခဲ့တယ်တနေ့လုံးဝေးမရမချင်းခွေးဝမကြီးအိမ်ပေါင်းစီသွားလို့အစာရစားရှာအိမ်တအိမ်ကထမင်းရေဘူးတွေလောင်းချလိုက်တော့အမေခွေးအိုမကြီးရဲ့ကြောပေါ်မကျသွားဘူးလားဓမရေဘူးတွေလောင်လို့အမေရဲ့ကြောမှာအနာကွက်ကြီးကလည်းကြီးလိုက်တာကွယ်ဒါပေမဲ့လည်းအမေခွေးအိုမကြီးဟာသားတို့သမီးတို့ရေသားအတွက်သမီးအတွက်အမေရှာနေရတာနဲ့အမေရဲ့ခန္ဓာကိုယ်မှာလောင်နေတဲ့ဓမရေဘူးလောင်ကွက်ကြီးဟာဖြင့်အမေမပူပါဘူးအားရဲ့အမေမပူပါဘူးသမီးရဲ့သားအတွက်သမီးအတွက်သာသမီးတို့ဘဝလာဖို့အတွက်အစာစားရဖို့အတွက်အမေကတော့ရှာတော့မယ်အမေပူမှန်းသိရလားကွယ်မပူပါဘူးကွယ်အမေလေသာတို့သမီးတို့ဘဝအတွက်အမေအိမ်ပေါင်းစီရှာခဲ့တယ်အစာရေစားရလာတော့လေမွေးထားတဲ့သာသမီးလေးနားကိုပြင်ခွေးအိုမကြီးအမြန်ပြေးလို့အံပြီးတော့ကျွေးတယ်အမေဘလို့ကျွေးလဲငုံလာတဲ့အစာအသောက်တွေကိုအံထုတ်ပြီးတော့မကြွေးဘူးလားဘုရုမြတ်တာလဲဘုရုအပေါ်မှာထားတာလဲသာသမီအပေါ်မှာထားတယ်ဩတရိษံခွေးအိုမကြီးတကောင်ရဲ့မိဘမေတ္တာတော်မှဒီလောက်ကြီးနေတယ်ဆိုရင်ဒီဒီမိခင်တွေဟာအခြားလားလူသားမိခင်လားဟဲ့လူသားမိခင်ရဲ့မေတ္တာပို့ပြီးတော့မကြီးမားဘူးလားပို့ပြီးတော့ကြည်မာတဲ့ခွဲကိစ္စသာသနာအတ္တတော်ဥဒုသမယေမဟာသမုဒ္ဒတော်လိခမိတ်တဝါသမုဒ္ဒတိရေဝါလိကန္တရေအန္ဒာနိတပိတဝါဝါလိကာယပရိစ္ဆာจิตတဝါမဟာသမုဒ္ဒမေဝါဩတရံတိတာနိမတုအနုတ္တရဏဝတိနာနာဖူတိနိဟွန်ဒီဖယားခေါ်ရဲနောက်ကဘာပါဠိလေးတစ်ခုပါကွယ်ဥပမာလေးတစ်ခုထင်ရှားအောင်ပြမယ်ကိစ္စပါပနာလိမ္မာကြီးတကောင်သည်ပါတကောင်လေကိစ္စပါပနာလိမ္မာကြီးတကောင်ဟာအပြင်အတ္တနောဥတုတမယေဥတုကမ္မဇ္ဇတိတုတ်လာတဲ့အခါအမေလိမ္မာကြီးရဲ့ဝမ်းထဲမှာလက်ဥကလေးတွေပြည်လာတယ်ဟိအမေမွေးတော့မယ်အမေရဲ့ဝမ်းထဲမှာလက်ဥကလေးတွေပြည့်လို့အမေမွေးရောမဲ့အခါမှာကိစ္စပါပနာအမေလက်မာကြီးတကောင်သည်အတ္တနောဥဒုသမယေဥဒုကမ္မဇာလေးတွေလှုပ်လာတဲ့အခါအမေမွေးရောမဲ့လေမဟာသမုဒ္ဒတော်လက်မာကြီးကြက်စားနေတဲ့ဟိုးဝေးလံလာတဲ့ပင်လေသမုဒ္ဒရာရေမိုင်လက်ကြားရှိရာအယက်စီမလက်ကမိတ်တဝါအမေထွက်ခဲ့ပြီသာတို့သမီးတို့ရဲ့လက်ဆိုတာဥတဲ့အခါမှာရေထဲမှာဥတာလားကုန်းပေါ်မှာဥတာလားလက်ဥတဲ့ဆိုတာရေထဲမှာဥတာမဟုတ်ပါလက်ဥတာကုန်းပေါ်မှာဥတာဖြစ်ပါတယ်ဒါကြောင့်မဟာသမုဒ္ဒတော်အမေပြောပါရဲ့မိုင်းရေလက်ချရှိရာအယက်စီမှာနေကမိတဝါထွက်ခွာခဲ့ပါပြီသာတို့သမီးတို့ရဲ့သမုဒ္ဒတိဟိုးဝေးလံလာတဲ့ပင်လေသမုဒ္ဒရာ
ကံတစ်ဖက်ရှိရအရစီကိုဖြင့်အမေထွက်ခဲ့ပြီသဲတောင်ရင်ကြီးရှိတဲ့မြေကမ်းပေါ်ကိုအမေရောက်တဲ့အခါမှာဝါလီကန္တရီသဲတွေကိုဖြင့်အမေရဲ့လက်အမေရဲ့ခြေနဲ့ရက်ခါရက်ခါလိမ့်ဦးချင်းကြီးတစ်ခုကိုတူခဲ့ပါတည်းပါချင်းတူအမေလိမ့်မကြီးလေမိုင်ပေါင်းများစွာဝေးကွာတဲ့ရေမိုင်လက်ကျားအရက်ကကူးခတ်လာလို့အမေမပင်ပန်းလာဘူးလားသေးတော်ပြင်ရောက်တဲ့အခါမှာပင်ပန်းတာကိုအမေပရာဏမထာဟောဒီသာသမီလေးတွေချမ်းချမ်းသာသာမွေးပွားနိုင်ဖို့အတွက်အမေနဲ့အမေချီနဲ့သဲချင်းကြီးကိုရက်လို့ခွဲအမေလေးကူးခတ်လာလို့မောလာတယ်ခွဲဟောဒီလက်ဦးချင်းကြီးကိုကိုယ်တိုင်တူးလို့အမေပင်ပန်းတာကိုပရာဏမထာလက်ဦးကလေးတွေဥချတယ်ဟိမဥချဘူးလားလက်ဦးကလေးတွေဝါလီကန္တရေသဲချင်းကြီးကိုဖြင့်အမေဟာပင်ပင်ပန်းပန်းပင်ပန်းတာကိုပရဏပဒာယက်ခယက်ခချင်းကြီးပြုလို့၏အန္တာနီလက်ဦးကလေးတွေကိုဖြင့်တပစ်တဝါတပစ်တဝါဥချ၍ဥချ၍အမေလက်ဦးလေးတွေမဥချဘူးလားဝါလီကာယသဲတွေဖြင့်ပြိစ္ဆာကိတဝါပြန်ဖုံး၍ဥချပြီးတဲ့အခါမှာအမေဒီတိုင်းပြန်မသွားဘူးဦးကလေးတွေပေါ်နေရင်သားရဲ့တရိษံငကလေးတွေကောက်ဖို့စားသွားလိမ့်မယ်သာသမီအတွက်ဟိအမေရဲ့ခြေအမေရဲ့လက်နဲ့ရက်လို့ဘေးမှာပုံနေတဲ့သဲပုံကြီးကိုအမေပြန်ပြန်ယူပြီးတော့မဖုံးဘူးလားကွယ်ဘေးကမြေကြီးလေးကိုသွားဆန်းကြည့်ရဲ့ပဂတိမြေကြီးအသားနဲ့ဟောဒီမြေကြီးတူလောက်ပြီလားမတူသေးရင်တော့အမေရဲ့ရင်ပါချောကျော်ကြီးနဲ့ချိန်တယ်ချိန်တယ်ဖိတယ်ဖိတယ်ချိန်တယ်အမေပင်ပန်းတယ်ရေထဲမှာကူလာလို့ပင်ပန်းတဲ့အမေလိမ့်မာကြီးကျင်းတွေကိုရက်ခဲလို့ပင်ပန်းလာတဲ့အမေဟောဒီခန္ဓာကိုယ်ကြီးကိုအရင်ဒီပရိသန်နေခနေတဲ့လက်ဦးကလေးတွေကိုပင်ပင်ပန်းပန်းဥချလို့ပင်ပန်းနေတဲ့အမေပင်ပန်းတာကိုပရာဏမထားပဲနဲ့သာသမီလေးတွေဘေးရန်အန္တရာယ်ကင်းဖို့သဲဘုံကြီးကိုပြန်ယူကဖုံးပြီးတော့ပြီးကချိန်ကပြီးကချိန်ကနဲ့တန်ရောစဉ်ကြီးခဲ့တဲ့အမေအချာလားအမေလားပဂတိမြေကြီးသားနဲ့သူကြိတ်နေတဲ့မြေကြီးသားတူလောက်ပြီဆိုတော့မှသားတို့သမီးတို့ရေအမေပြော်ဘက်ရရေမိုင်းလက်ချရှိရရက်ကိုပြင်းပြန်တော့မဲ့သားတို့သမီးတို့ရေအန္တာနီဥရေကိုတပိတဝါတပိတဝါဥချရေဥချရေဝါလိကာယသဲဝေဖြင့်ပရိစ္ဆာတတဝါပုံလွှမ်း၍ပုံလွှမ်း၍မဟာသမုဒ္ဒရမေဝအမေပြောဝိုက်ရဟိုပင်လေသမုဒ္ဒရအယက်စီကိုဖြင့်ဩတရန္တီပြန်ကူးသွားခဲ့ပါပြီသာဓုသမီးတို့ရေဥထားတဲ့လက်ဥလေးတွေကသဲတောင်ပြင်ကုန်းပေါ်မှာအမေပြန်သွားတာကဟိုပင်လေတွေကရေလက်ကြားအယက်ကိုပြန်သွားတော့သားနဲ့အမေတို့မဝေးနေဘူးလားသမီးနဲ့အမေတို့မဝေးနေဘူးလားဘယ်လိုပင်မိုင်ပေါင်းထောင်ချီကဝေးနေပြီမဲ့လေတာနီကြီးမားသောမေတ္တာတွေတသွင်သွင်းစီးနေတဲ့အမေလိမ့်မာကြီးဟာမာဓုအနုဒရဏဝတိနာနေစဉ်နေတိုင်းအမေပို့လိုက်တဲ့မေတ္တာအစွမ်းတတ္တိကြီးကြောင့်နတူတီနီလက်ဦးကလေးတွေဟာတလုံးမှမပုတ်ပါပဲနဲ့ပေါ်ဒီချမ်းချမ်းသာသာမွေးဖွားလို့လာခဲ့ပါပြီတတိမိုင်ပေါင်းများစွာကအမေပို့သားတဲ့မေတ္တာအစွမ်းတတိကြောင့်ကုန်းပေါ်ကလက်ဥကလေးတွေမပေါက်ပွားသွားဘူးလားအချာလားအမေမေတ္တာလားဟိအချာလားအမေပို့တဲ့အမေစွမ်းအင်လားဟိအမေရဲ့စွမ်းအင်အမေရဲ့မေတ္တာတွေဟာကြီးမားလိုက်တာကွယ်မိုင်ပေါင်းများစွာဝေးပွားတဲ့အရာကလိမ့်မာကြီးအမေမာတုအနုဒရဏဝတိနာနေစဉ်နေတိုင်းအမေပို့သားတဲ့မေတ္တာအစွမ်းတတ္တိကြီးကြောင့်နကုတီနီတဲ့လိမ့်ဦးကလေးတွေတလုံးမှမပုတ်ပါဘူးတဲ့ပုတ်သလားဟိဘ ᱹ ရုမေတ္တာလဲအမေမေတ္တာဘ ᱹ ရုမေတ္တာလဲလိမ့်မာကြီးတကောင်ရဲ့မေတ္တာတော်မှစွမ်းအားရှိတဲ့ဆိုရင်ဒီလူသားမိခင်တွေရဲ့မေတ္တာပို့ပြီးတော့အစွမ်းမထက်နိုင်ဘူးလား
အဲ့ဒီမိဘမေတ္တာကိုဒီသာသမီတွေမရထားဘူးလားတန်ဖိုးရှိရှိတန်ဖိုးတည်တည်ယေရှုပြန်ဆက်နိုင်တဲ့ตาကောင်းသမီးမုံတွေဖြစ်အောင်ကြိုးစားပေးကြပါကွယ်မကောင်းဘူးလားဟိဒါကြောင့်အောင်လံမျိုးကဘုံဘုံရဲ့ညီလေးတွေညီမလေးတွေအတွက်ပါကွယ်အဖိုးဖွားတွေကတော့ဒီမေတ္တာဘွဲတွေကိုတည်ပြီးသားပါအဖေအမေတွေကတော့မေတ္တာဘွဲတွေကိုနားလည်သဘောပေါက်ပြီးသားပါဒီအဖေမေမွေးတဲ့သားလေးတွေသမီးလေးတွေအတွက်ရွေးထုတ်ပြီးဟောခြင်းဖြစ်ပါတယ်။သားတွေသမီးတွေမိဘမွေးရယူနတ်တဲ့သားကောင်းသမီးမွန်ဖြစ်ဖို့မလိုအပ်ဘူးလား။လူဘဝရတဲ့လူဖြစ်ကြိုးလေးနတ်ဖို့မလိုဘူးလား။သာသနာနဲ့ကြုံရကြိုးလေးနတ်ဖို့မလိုဘူးလား။တို့ကိုးကွယ်တဲ့ဒီဖျားပွင့်ယူနတ်ဖို့ကောမလိုဘူးလားဟိ။ဒါဒါဆိုရင်လိန်မာမဖြစ်တယ်ယဉ်ကျေးသိမ်မွေမဖြစ်တယ်အထူးသဖြင့်အနီးကပ်ဆုံးမိဘမေတ္တာမိဘဂျေဇုကိုတတ်သိနားလည်ဖို့တော့လိုအပ်နေပါပြီခွဲမလိုဘူးလားဒါကြောင့်ဘုန်းဘုန်းကမိဘရဲ့မေတ္တာမိဘရဲ့အစွမ်းတတ်သိအဟုန်တွေကတော့အင်မတန်ကြီးမားတယ်မိဘရဲ့မေတ္တာအစွမ်းတတ်သိအဟုန်တွေဟာဘလောက်ကြီးမားတယ်လဲဆိုရင်တို့ကိုမွေးဖွားတဲ့အမေအချာလာအမေလာအမေရဲ့နဘူးဟိုးခြေဘွားလေးအစုံကွယ်မြည်သည့်နေရာကိုမစို့ချွန်တက်သောအရာလေးနဲ့ပေါက်ကြည့်လိုက်၏အမေရဲ့ခန္ဓာကိုယ်ကဘာတွေထွက်လာမလဲသွေးတွေထွက်မယ်ဘာတွေထွက်မလဲအမေရဲ့နဘူးအမေရဲ့ခြေဘွားနုနုလေးအစုံချွန်တက်သောအရာတွေနဲ့ပေါက်ကြည့်လိုက်ပါကွယ်ဘာတွေထွက်လာမလဲသွေးတွေထွက်လာပါလိမ့်မယ်အဲ့ဒီသွေးကပါရောင်အန္တရာအမေရဲ့အမေရဲ့ခန္ဓာကိုအစိတ်အပိုင်းပေါက်ခြင်းတဲ့နေရာကိုချွန်တက်တဲ့အရာနဲ့ပေါက်လိုက်ပါသွေးတွေထွက်လာမယ်ဆိုတဲ့အမေနီးမြန်သောအယောင်တွေဆင်းသက်လာမယ်ဆိုတဲ့အမေရဲ့ရင်ထဲလွယ်မွေးပေါ်သာသမီတွေကိုမေတ္တာတွေစွမ်းအားအပြည့်နဲ့ရင်ဝင်ပိုက်တွေနို့ဂျူရီတိုက်ကျွေးလိုက်ပြန်တော့ထွက်လာတာကအဖြူရောင်ပါအယောင်ထွက်လာအမေရဲ့ခန္ဓာကိုအစိတ်အပိုင်းမှန်သမျှပေါက်ချင်တဲ့နေရာပေါက်ထွက်လာရင်သွေးအနီရောင်ဆိုဘာလို့အဖြူရောင်တွေထွက်တာလဲအောင်လံပရိသတ်အမေရဲ့ခန္ဓာကိုစိတ်ပိုင်းပေါက်ချင်တဲ့နေရာပေါက်ထွက်လာရင်သွေးအနီရောင်ဆိုသားသမီးလေးကိုရင်ဝဲပိုက်တွေးနှုတ်ကြိုတွေတိုက်ကျွေးတဲ့အခါထွက်လာတာကအဖြူရောင်ပါရောင်ထွက်လေဘ ᱹ ရုအစွမ်းလေဘ ᱹ ရုမြတ်တာလေအမေရဲ့အစွမ်းအမေရဲ့မေတ္တာတတ္တိအဟုန်ကတော့နီမြန်းတဲ့သွေးကိုတော်မှဖြူအောင်လုပ်နိုင်တယ်နီတဲ့သွေးကိုဖြူအောင်လုပ်နိုင်တာအချာလားအမေလားဟိအဲ့လောက်မေတ္တာဒူးတွေကြီးမားတဲ့အမေကိုစော်ကားလို့ဖြစ်ပါမလားရန်တွေးလို့ဖြစ်ပါမလားအမေကိုပမာမခန့်ပြောလို့ဖြစ်ပါမလားလေးလေးစားစားမဆက်ဆံပဲရိုင်းရိုင်းပြပြနေလို့တော်ပါမလားဟိဒီယနေ့ကစမိဘရဲ့တန်ဖိုးကြီးပုံတွေကိုသားသမီးတိုင်းမသိသင့်ဘူးလားကွယ်ဒါကြောင့်သားလေးတွေသမီးလေးတွေလိန်မာဖို့ဟိတချင်းရည်တဲ့ဆရာတွေကလည်းတချင်းနဲ့တမျိုးလင်္ကာနဲ့တဖုံဝေးမပြခဲ့ဘူးလားလက်သက်တောင်တန်းယူဇနာတော်တာပြန့်လောင်တော်ရှစ်ဆောင်၄တောင်အမြင့်ဆောင်သာတောင်မြင့်မိုးရှိကုန်ကြည့်ပြီးသည်မွေးမိပါခင်ဂျေဇုရှင်နဲ့ထိုပြင်တခြားဘုနေဘွားတို့ဖယားတဆူကုတလုံးတွင်စိတ်ကားတင်တရေဥတင်လက်ထာအစအဝတ်မလွတ်ရစေရေဟူရေလူရပေး၍ကျွေးမွေးလေမကဒီဝလင်္ကာမှာရှစ်ပညာရှိတွေကသာသမီတွေလိန်မာဖို့ဒီလိုမေတ္တာဘွဲတွေကိုမပြခဲ့ဘူးလားယနေ့ခေတ်ပေါ်တချင်းရေတဲ့စာရေးဆရာတွေကလည်းနားလေလွယ်သောတန်စင်လှလှလေးတွေရေးပွဲပြီးတော့တချင်းနဲ့တဖုံဟိတဲ့ချင်းတွေမိဘမေတ္တာဘွဲတွေမပေါ်လာဘူးလားတို့ညီလေးတွေညီမလေးတွေအင်မတန်ရတဲ့တချင်းလေးတစ်ပုဒ်ပေါ့ကန်ထဝင်မေမေတဲ့အာမေမေလဲနှလုံးသွေးကိုစုပုံပြုသွန်ထူမိတော်သွေးကိုအစဖြူစေစွမ်းနဲ့မွေးဂျေဇုရှင်
ကန္တဝေမေမေဂယုနာမေမေကောင်းကျင်မေမေမြေမူမေမေကန္တဝေမေမေတဲ့ဗာမေမေလဲဂယုနာမေမေတဲ့ဗာမေမေကောင်းကင်မေမေမြေမူမေမေဆိုတော့အမေနဲ့နိုင်ရှင်စရာလောကကဘာကြီးမှာရှိသေးရဲ့လားဟိဘုရုမေတ္တာကကြီးမာလို့နှလုံးသွေးကိုစုပုံပြုတ်သွန်းထုတ်ပြီးတော့ဒီသားသမီးလေးတွေကိုအမေမွေးခဲ့ရတယ်အမေရဲ့သွေးနဲ့ပေါင်းစုခဲ့တဲ့ပုံပြုတ်သွန်းထုတ်လို့မွေးလာတဲ့သားသမီးလေးတွေရဲ့ဒီဘဝကိုအမေကိုယ်တိုင်ပြုစုဆောင်ရှောက်ပြီးတော့ကြည်ပြင်းအောင်ဒိတ်သိမ်မွေးမြူခဲ့တဲ့အမေရဲ့ကျေးဇူးတရားတွေကိုဟောကြူတော့အမေကိုမြင့်မို့တောင်ကြီးနဲ့နှိုင်းရှင်တော့လဲအဲ့ဒီမြင့်မို့တောင်ကြီးကမိဘမေတ္တာကိုမမီးနိုင်တော့တဲ့အတွက်နွားဂျူလောက်ပဲရှိတော့တယ်ဘလောက်ရှိကျေပြန့်တဲ့စัจ Java ဝလာကြီးနဲ့တိုင်းပြန်တော့လဲတို့အမေရဲ့မေတ္တာကိုမမီးနိုင်လို့ကျေတဲ့စัจ Java ဝလာကြီးတော်မှဘလောက်ပဲရှိတော့လဲစီးရွက်လောက်ပဲရှိတော့မသေးသွားဘူးလားအမေမေတ္တာကိုမီးနိုင်ပါမလားမြေချောင်းအင်းအိုင်ထဲမှာရှိနေတဲ့ခတ်မကုံသုံးမကုံနဲ့ပင်လေသမုဒ္ဒရာရေတွေနဲ့နှိုင်းရှင်ရင်လေတို့အမေမေတ္တာကိုမမီနိုင်လို့ပင်လေသမုဒ္ဒရာရေတွေစီးနှင်းပေါက်လောက်ပဲရှိတော့တယ်ဆိုတော့ဘုရုမေတ္တာများတယ်လမ်းလျှောက်နေတဲ့ဒီမြေကြီးပေါ့လေးလံလာတဲ့နှစ်သိန်းလေးဆောင်အတူရှိတဲ့မဟာပဒဝီမြေကြီးလေးလာတဲ့အရာအမိဘမေတ္တာနဲ့နှိုင်းရှင်တော့လေလေးတဲ့မြေကြီးတော်မှာဝါခွန်းလေးလောက်ပေါ့သွားတယ်ဆိုတော့အမေမေတ္တာကိုရှင်နိုင်ရဲ့လားဟဲ့ကဲအလုံးစုမိဘမေတ္တာစံရည်ရာနဲ့ပမာနိုင်စုမခိုင်းလိုဟာထိုစံတွေခါခံတော်ကြောင်မိဘမေတ္တာစံရည်ရာနဲ့ပမာနိုင်စုမခိုင်းလိုပါတို့စံတွေခါခံတော့ကြောင့်ဒီချောင်းအင်းအိမ်မှာရှိနေတဲ့စံရည်ပြားလေးတွေဟာဘလို့ပင်တသွင်သွင်စီးမျောနေတော့လဲနှွေရောက်တဲ့အခါမှာစံချောင်းလေးတွေမခန်းနိုင်ဘူးလားတသွင်သွင်စီးလို့ဘယ်သို့အခါမှာမခန်းနိုင်တာကတော့မိဘမေတ္တာစံရည်အမေမေတ္တာခံသေးလားဟိကဲဆိုမိဘမေတ္တာပန်းရွှေကြာနဲ့ပမာနိုင်စုမခိုင်းလိုပါကိုပန်းရွှေကြာနွမ်းသောကြောင့်မိဘမေတ္တာပန်းရွှေကြာနဲ့ပမာနိုင်စုမခိုင်းလိုပါကိုပန်းရွှေကြာနွမ်းသောကြောင့်ပန်းကလေးတွေဆိုတာလေနေအပူရန်အရှိန်ကျင်းရင်ဒီပန်းလေးတွေလည်းမနွမ်းနိုင်ဘူးလားကွယ်ဘယ်ပန်းပဲဖြစ်ဖြစ်နှွေရှိန်တန်ပြင်းပြင်းဟပ်လိုက်တဲ့အခါမှာပန်းကလေးတွေနွမ်းသွားနိုင်တယ်သို့တော်လည်းတို့ရဲ့အမေမေတ္တာပန်းတွေကတော့သာသမီတွေအပေါ်မှာနွမ်းနေဆိုတာရှိသလားကွယ်အေးမိဘမေတ္တာတွေကိုတန်ဖိုးတည်ပါတော့ကွယ်အလုံးစုမိဘမေတ္တာလဆန်းတာနဲ့ပမာနိုင်စုမခိုင်းလိုပါကိုလတိမ်ဖုံးမသာတော်ကြောင့်မိဘမေတ္တာလဆန်းတာနဲ့ပမာနိုင်စုမခိုင်းလိုပါကိုလတိမ်ဖုံးမသာတော်ကြောင့်ကောင်းကင်မှာတာနေတဲ့လာမင်းကြီးဆိုတာလေတိမ်ဖုံးတဲ့အခါမှာတာနိုင်သေးရဲ့လားဟိသာသမီအပေါ်မှာအမြဲတမ်းမေတ္တာလာမင်းကြီးကတော့တိမ်မဖုံးလောက်ပါဘူးကွယ်တို့အမေရဲ့မေတ္တာလာမင်းကြီးတိမ်ဖုံးနေဆိုတာရှိသလားဟိမတာဘူးဆိုတာရှိသလားဟိသာသမီအပေါ်မှာအမြဲတမ်းမေတ္တာလာမင်းကြီးတိမ်တိမ်သာနေပါတော့ကြာမာတာပိတုဥပါထဏံဣဒံမင်္ဂလမုဒ္ဒမံမာတာပိတုမိခင်ပါခင်ကျေးဇူးရှင်တွေကိုဥပဒါနံပြုစုရမယ်စောင်းလျှောက်ရမယ်လုံကျွေးကြရမယ်ကွယ်ဣတံဤကဲ့သို့မိဘရဲ့ကျေးဇူးဂုဏ်တွေကိုတတ်သိနားလည်စွာ
ပြုစုကြမယ်ဆောင်ရှောက်ကြမယ်လုံကျွေးကြမယ်ဆိုတဲ့မိဘကျေးဇူးဆက်တဲ့လုပ်ငန်းဒီဥဒ္ဓမံမြတ်သောမင်္ဂလံမင်္ဂလာတရားကြီးပါပဲရဲ့လို့ဘဂဝါသုံးလောကတော်ချာတုံမြတ်စွာဘုရားသည်ဒေတတိသာရုသမီးတို့လိမ္မာဖို့ရေမေတ္တာသုတ်တော်တွင်မင်္ဂလာသုတ်တော်တွင်ကောင်းစွာမှတ်သွေးဟောမိန်တော်မူခဲ့ပါပေတည်းသည်မိဘတို့ကိုပြုစုရမယ်ဆောင်ရှောက်ရမယ်လှုပ်ကျွေးရမယ်မိဘပြုစုဆောင်ရှောက်လှုပ်ကျွေးတဲ့အလုပ်ဟာမင်္ဂလာတရားပဲအခြားလားမင်္ဂလာတရားလားဒါကြောင့်မင်္ဂလာရှိအောင်မင်္ဂလာဆောင်ပြောဟိမိမိဘဝမင်္ဂလာရှိအောင်လေမင်္ဂလာမဆောင်သေးဘူးလားမိမိရဲ့အိမ်မှာမိမိရဲ့လုပ်ငန်းမှာမင်္ဂလာအပေါင်းခံရောင်းခြင်းနဲ့မင်္ဂလာတိုးဝါခြင်းနဲ့ဆိုရင်မင်္ဂလာဆောင်ရမယ်ဒါဆောင်ရမယ်အဲ့ဒီမင်္ဂလာကတော့38ပြာမင်္ဂလာဟိဘာမင်္ဂလာလဲအဲ့ဒီ38ပြာမင်္ဂလာတွေမှာယနေ့များမာတာပိတုဥပါဒနံဤတံမင်္ဂလာမုဒ္ဒမံသာသမီတွေဟာမိဘနှစ်ပါးရဲ့ဂုဏ်ကျေးဇူးတွေကိုတတ်သိနားလည်ပြီးမိဘကျေးဇူးဆန္ဒရပါစေအကောင်းဘူးလားကွယ်အဲ့ဒီကျေးဇူးတွေကိုတတ်သိနားလည်ဖို့မြတ်စွာဘုရားကတာဝတ္ထိဒီမှာသရင်သုံးတော်မူတဲ့အချိန်ပဲကြည့်လဲတာဝတ္ထိမြို့တော်ကြီးမှာမြတ်စွာဘုရားသရင်သုံးတော်မူတဲ့အချိန်မြို့တော်ကြီးနဲ့မလန်းမကန်းပါအရှင်သာရိပုတ္တရာမတေမြတ်ကြီးတောရစောက်တည်ပြီးတော့သာသနာပြုနေတယ်နေစဉ်နေတယ်သာဝတိမြို့တော်ရဲ့ကိုဆွမ်းခံကြွလုံလာခဲ့တယ်အိမ်တအိမ်ကအရှင်သာရိပုတ္တရာကြီးကိုကြည်ညိုလေးစားလို့ပဲဆွမ်းခံအိမ်တဆွမ်းခံပေါ့ပင်ဖိတ်ထားတယ်နေစဉ်နေတယ်ဆွမ်းခံကြွတယ်သူဇနီးမောင်နှံကလည်းတူရီသောသားလေးကိုမွေးထားတဲ့ဥတ္တရလူလင်ဘယ်သူလဲလဲကွယ်ဥတ္တရလူလင်တူရီသောသားလေးကိုမွေးခွာလို့မိဘနှစ်ပါးကလည်းအချစ်ပုံလိုက်တာအရှင်ဘုရားတူရီသောသားလေးမောင်ဥတ္တရကိုရှင်အရှင်ဘုရားရဲ့ဓမ္မကိုအနမ်းလိုက်ပါပြီဘုရားသားလေးလိမ္မာအောင်ရှင်ကြည့်အောင်ဆိုဆုံးမ၍အကွက်လှလှလေးခိုပေးပါဘုရားသားရီသမီးတွေလိမ်မာအောင်ဒီလိုတန်ကားတော့အရှင်သူမြတ်ကြီးခံပါကိုမအံ့နိုင်ရဘူးလားဘာသာရေးတွေနဲ့ဝေးနေလို့ဖြစ်ပါမလားဟိဒါကြောင့်သားရီသမီးတွေဒီလိုမင်္ဂလာတရားတွေနဲ့အကွက်လှလှလေးတွေကွက်နိုင်အောင်ပေါင်ခတ်နိုင်အောင်ယဟန်တန်ကားတော်တွေထံအံ့နိုင်ရမယ်ကွယ်ဘုသူထံအံ့ဘာသာရေးကျောင်းတွေကိုအံ့နိုင်ရမယ်ဟိဒါကြောင့်ရှိရှိတုန်းကသူတော်ကောင်းပညာရှိမိဘတွေကလည်းသာလီမောင်ဥဒ္ဓရာကိုရှင်ရှင်သာရိပုတ္တရာဓမ္မကိုအနန္တုနေ့စဉ်ဆွမ်းခန့်ကြွားရင်နဲ့ဘာသာရေးအမွေကောင်းလေးတွေပေးလိုက်တာလိမ္မာရင်ကြီးတဲ့သာလီတယောက်မဖြစ်သွားဘူးလားသာလီရဲ့တရင်လိမ္မာတဲ့တရင်ဟာဖြင့်သာဝတိမြို့တော်ကြီးမှာပြန်နှံလိုက်တာသာလီမောင်ဥဒ္ဓရာလိမ္မာတဲ့ရင်ကြီးတဲ့တိမ်မွေ့တဲ့မိဘရဲ့ကျေးဇူးကိုလည်းတတ်သိနားလည်တဲ့လို့အလိမ္မာတရင်ဒီပြန့်သွားလိုက်တာသာဝတိမြို့တော်နဲ့ဟိုးခတ်ဝေးဝေးမှာရာဇဂျိုမြို့တော်ကြီးရှိတယ်ဗာမြို့တော်ရှိအဲ့ဒီရာဇဂျိုမြို့တော်ကြီးမှာကလည်းဝတ္တကာရပုံနာကြီးအုပ်ချုပ်လို့နေတယ်တမီးလေးတယောက်ပေါ့ကွယ်ရွှေစင်နတ်မိမဲတမီးလေးချွန်လိုက်တာရာဇဂျိုမြို့တော်ရဲ့အလားတိတ်ကောင်ဘယမတစ်ပါးကိုဖြင့်ဝတ္တကာရပုံနာကြီးကရွှေစင်ရုပ်ကလေးနဲ့ရွှေတပိတ်ကာနဲ့လေသမီးလေးရဲ့ပုံလေးကိုသွန်းတူလို့ကွယ်ရွှေစင်တပိတ်သာရွှေစင်သမီးလေးရာဇဂျုံမြို့တော်ကြီးရဲ့အလှဘယင်မလေးကိုဖြင့်အဖေကလည်းအသက်အရွယ်ကြီးတော့စိတ်ချရအောင်ဟိအောင်တွေ့တော်တို့ကြီးလာပါဦးပဲဟိုသာဝတိကသာလီမောင်ဥဒ္ဓရာကတော့လိမ္မာတဲ့ရင်ကြီးတဲ့မိဘကျေးဇူးကိုလည်းပြန်ဆက်တဲ့ကျွန်ုပ်သမီးလေးနဲ့နေရာချထားပေးခြင်းနဲ့အသက်အရွယ်ကြီးတဲ့အခါမှာသမီးလေးကိုစိတ်ချခြင်းနဲ့ဒါကြောင့်
ရွှေစင်ရုပ်တုလေးယူသွားတော့အဲ့ဒီသာဝတိသာလီမောင်ဥဒရအဖေမေတွေကိုပြောပြပါသမီးလေးနဲ့အကြောင်းဆက်ပေါင်းပဲ့လို့ရက်မြက်တွေရွေးခြင်းနဲ့အောင်တွေတော်တွေမစီလွတ်ဘူးလားဟိသာလီဥဒရတို့သာဝတိအိမ်တော်ကိုရောက်တဲ့အခါမှာအကျိုးကြောင်းတွေပြောပြအောင်တွေတဲ့အခါမှာမိဘတွေကဝမ်းသာကျေနပ်တော်လဲသာလီဥဒရကိုခေါ်ပြီးတော့သာလီရဲ့အောင်တွေတဲ့အရေးကိုပြန်သာလီစိတ်အေးအောင်လက်ခံလိုက်ပါကွယ်မိဘနှစ်ပါးကပြောပြတော်လဲရွှေစင်ရုပ်ထုကလေးကိုမောင်ဥဒရကကြင်ကြည့်ရင်းနဲ့မြင်မြင်သမျှသင်္ခါရတရားရေကဒုက္ခသစ္စာပြိဿရေပါသစ္စာဖွဲ့မလဲဟောဒီခန္ဓာကြီးရတာဒုက္ခသစ္စာခန္ဓာရတော့ဩနာသိမရှိဘူးလားခန္ဓာရှိရောဩနာသိမလွတ်နိုင်ဩနာသိတရားတွေကလည်းရှင်တွဲလို့မလွတ်နိုင်တဲ့ဟောဒီခန္ဓာပါအမိရဲ့မြင်မြင်သမျှသင်္ခါရတရားရေကဒုက္ခသစ္စာပါအမေရဲ့အပုပ်ကောင်းကြီးရုပ်ဆောင်ထားတာပါဗျအသွင်ဆောင်နေတဲ့ဘလူးမာကြီးနဲ့တူရတယ်ဗျဘယ်ကလှရမှာလဲအမေရွှေစင်နှမိမယ်လဲမဟုတ်ဘူးသားရဲ့အမြင်မှာတော့ဘလူးမာကြီးပါအမေရဲ့အပုပ်ကောင်းကြီးရုပ်ဆောင်ထားတယ်လို့ပဲသားမြင်နေတယ်ပြစ်ပြစ်ခါခါပြောတော့အောင်းသွဲတော်ကြီးခြေနှက်ပါမလားဟိမခြေနှက်နိုင်ဘူးကွယ်ဒါနဲ့ပဲအစင်မပြေလို့ရာဇဂျိုမြို့တော်ကိုပြန်အဖေဖြစ်တဲ့ဝတ္တကာရပုံနာကြီးကိုဖြင့်တော်ဦးတင်လိုက်တာတွေ့ကြသေးတာပေါ့အလဲအပြောင်းမှာမနှွဲ့နှောင်းနိုင်ခံရမယ်နော်ဥဒရဥဒရဒါနဲ့ပဲအာဂန္ဓာရိရန်ညိုးတွေနဲ့စောင့်ဆိုင်နေကြတယ်ငါသမီးကိုများအပုပ်ကောင်ကြီးလို့ပြောရက်လိုက်တာတိုင်းပြည်ရဲ့အရှင်သခင်ဘုရင်မတဘရွှေစင်နတ်မိမယ်လေးကိုဖြင့်မတူမတန်ဘူးလို့ပြောရလိုက်တာကွာအဖေကခြေနှက်ပါမလားဟိဒါနဲ့ပဲသာလီမောင်ဥဒရာလူလောကကြီးကိုညီကိုဆွန်းသွားကားဖြင့်ရှင်သာရိပုတ္တရာဓမ္မမှာကိုရင်ကလေးဝလို့ရှင်ဥဒရာဖြစ်လာတဲ့ဘသူဖြစ်ဆရာရဲ့ဝတ်ဒီကိုခြေတဲ့ဆရာကိုပြုစုတဲ့စောင်းလျှောက်တဲ့တဏီသောအခါဆရာအရှင်သာရိပုတ္တရာကလေနာယောဂဖြစ်တဲ့ဘာဖြစ်လေနာယောဂဖြစ်ခဲ့ပြီတလွန်ညောင်းဆောင်ပေါ်မှာပုံကနေလေသွားပြီဆရာဘုရားအရင်ဒီလေနာယောဂဖြစ်စဉ်တုန်းကပဲစီးရီတောင်လူပြောက်ခဲ့တယ်လေစတုမရုစားရင်ပြောက်တယ်ကွာဒါဆိုရင်ဘုရားတပည့်တော်စတုမရုစွန့်စွန့်ခံတွက်ပါမယ်ဘုရားကျောင်းတော်မှာချမ်းချမ်းသာသာခြေဤဆက်နေတော်မူပါဘုရားတပည့်တော်လေးကိုကသင်္ကန်းလေးကိုတပ်ပဲစွာယုံ၍ရှင်ဥဒ္ဓရာသာဝတိယူအနတ်ခြေဆန့်ကစတုမရုစောကံထွက်ခဲ့ပါတည်းပါစောကံထွက်ကံဆုလူမုံမောင်ချတယ်မြို့အနတ်ခြေဆန့်စတုမရုစောကံထွက်ခဲ့ပါတော့လေစတုမရုစွန့်ကိုဖြင့်တစွန်းတောင်မှမရပါရဲ့ဗျာစတုမရုစွန့်ရရဲ့မရပါဘူးဒါနဲ့ပဲမဖြစ်ချင်ဘူးစတုမရုမရရင်လည်းဆရာရဲ့လေနာယောဂါကကြောက်မှာမဟုတ်ဘူး။သာဝတိမှာမရရဲ။ဟိုဝေဝေမှာမြင်နေရတဲ့ရာဇဂျိုမြို့တော်အထိစွန့်သွားခံမဲ။အဲ့ဒီမြို့ကသူ့ရဲ့ရန်သူနယ်မြေသူ့ကိုအာဃာရရိရန်ညိုးတွေနဲ့စောက်နေတဲ့နယ်မြေကိုဖြင့်သွားရတော့မဲ။စတုမရုစွန့်ခံထွက်။နှစ်ပြည်တော်တို့ရဲ့အလေးမရေကန်ကြီးဒကန်ကရှိရဲ့ပါရှိလေ။အပေါ်ကလည်းပူတယ်အောက်ကလည်းပူတယ်စွန့်ခံတွက်လာတဲ့ရှင်ဥဒ္ဓရာလေးလေးအပန်းကြီးအမောကြီးရေတောက်မလို့ကံပေါင်းပေါ်မှာတပိတ်ကလေးကိုတင်ကံထဲကိုဆင်းကရေဆက်လေးမှာရေလေးနဲ့မျက်နှာကိုသိရေကလေးနဲ့တောက်ကအပန်းကြီးနေခိုင်းမှာဖြင့်ဤရသူမျိုးကဘယင်းဗန္ဓာယရဏာတို့ကြီးကိုခိုးသွားတဲ့တခိုးနောက်တို့ဖြင့်စစ်စီဘိုးဘွားတွေကလိုက်ခဲ့ပြီလိုက်ဟာဝိုင်းဟာနဲ့တကူကရှိကားပြီစစ်စီတို့တွေကနောက်ကလိုက်မလွတ်တာတဲ့အဆုံးတကူဟာလေယရနာတို့ကြီးကိုဖြင့်ကိုရင်တပိတ်သေးကိုထဲခဲ့တယ်ခဲ့သေးကိုထဲခဲ့ကိုရင်လေးရဲ့တပိတ်သေးကိုထဲလို့ထုံွယ်တနည်းအားဖြင့်ပုံရှောင်ကပြေးသွားလို့ွယ်စစ်စီဘိုးဘွားတွေလိုက်လာတော့ဟောဒီကံပေါင်းပေါ်တွေ့တဲ့တပိတ်ဖွင့်ကြည့်လိုက်တာဟ
ဘာတွေ့သွားလဲဘယင်ဗန္ဓာယရဏရုပ်ကြီးတွေ့လို့ဟောရီသဘိတ်ပိုင်ရှင်ဘသူလဲဟေးလို့ခေါ်လိုက်တာကန့်နေကတက်လာတဲ့ကိုရင်လေးဥဒရကိုရင်သဘိတ်ပါဗျာဟောကိုရင်တခိုးဟေးကိုရင်တခိုးကမင်းဗန္ဓာယရဏရုပ်ကြီးကိုကိုရာကိုရင်တခိုးဟေးလို့ထုကြနှက်ကြဖမ်းကြသတ်ကြပုတ်ကြတာကိုရင်ကလေးကိုဖြင့်လက်ပြန်ကျိုးတုပ်လို့အတ္တမဆွေသွားတယ်ကွရိုက်ကြနှကြလို့ကိုရင်ကလေးရဲ့ဥကောင်းကလည်းကွဲနေပြီသွေးတွေကလည်းကျနေပြီကိုရင်ကလေးရဲ့အပေါ်ယုံထားတဲ့ဧကတိလေးလည်းသွေးဆွန်သွားပြီသွေးတွေမဆွန်သွားဘူးလားသွေးတွေဆွန်လို့သွေးတွေကလည်းဟောဒီခန္ဓာကိုယ်နဲ့ခြောက်ပြီးတော့ကတ်နေတယ်ကိုရင်လေးကိုအတ္တမဆွေသွားကြတာကိုရင်တခိုးတဲ့ကွကိုယ်ရင်တခိုးတဲ့ကွာဝတ္တကာရပုံနာကြီးတံကိုအနံ့ရမယ်လို့ပုံနာရှိရောက်တော့ရွှေနာနှစုပန်းစင်တော်မူပါဗျာဟောဒီရှင်ဥဒရာဆိုတာတကြိမ်တခါတော့ငါသာဝတိမျိုးရဲ့တတိသာဗဗျာအရှိရဲ့ရွှေစင်နတ်မိမယ်လေးကိုမတူမတန်ပြောလိုက်တဲ့ပုဂ္ဂိုလ်ပါဗျာအာဃာရရံညိုးတွေမိဟုံဟုံတောက်သွားတယ်ကွယ်ဒါနဲ့ပဲတွေ့ကြသေးတာပေါ့ကွာငါရဲ့သမီးတော်ကိုအဘိုးကောင်ကြီးဘလူမာကြီးမတူမတန်ဘူးလို့ပြောတဲ့ပေါင်းဥဒရာကြီးဟေ့ယနေ့ပရင်ဗန္ဓာတို့ကြီးခိုးတဲ့ကိုရင်တခိုးကိုတောင်ဆွေနှွေမကွဲမိမှပြင်အဲ့ဒီတောင်ကုန်းပေါ်မှာလက်ဝကကားစင်ရှင်လို့နေမကွဲမိပြင်တတ်လိုက်ကြသေးတော့တဲ့သေမိတ်မပေးလိုက်ဘူးလားရက်ဆက်ပါတယ်ရန်ညိုးတွေဖွဲ့ခဲ့ပါတယ်သေးမိတ်လေးကိုလည်းပြေးလိုက်ပါပြီ။ဒါကြောင့်အာနာဘဂဝတ္တရေကကိုရင်လေးကိုတရွတ်တိုက်ဆွဲသွားကြတာ။သွေးစွန်းနေတဲ့သင်္ကန်းလေးလည်းကျွတ်သွားပြီ။ကင်ဆောင်ထားတဲ့သပိတ်လေးလည်းကြာကွဲသွားပြီ။သင်္ကန်းလေးလည်းမကျွတ်သွားဘူး။အပေါ်ယုံဧကတိလေးလည်းသွေးစွန်းကကျွတ်သွားပြီ။ကင်ဆောင်ခဲ့တဲ့သပိတ်ကလေးလည်းကြာလုံးကွဲခဲ့ပြီ။တရွတ်တိုက်ဆွဲခေါ်ကအိုးလဝကကအစဉ်ပေါ်မှာတော့ကိုရင်လေးကိုသင်္ကန်းဖြင့်အရင်ရဲ့တခိုးတွေတုန်းကလက်နဲ့ချီကိုကျိုးနဲ့တုပ်ပါတဲ့အခုတော့ရံညိုးတွေအာဃာရတွေနဲ့ကိုရင်လေးရဲ့ချီနဲ့လက်ကိုတန်မှူတွေနဲ့ရိုက်ကြပါတဲ့လက်ချီကိုပါနဲ့ရိုက်အရင်ရဲ့တခိုးတွေတုန်းကကျိုးနဲ့တုပ်တဲ့အခုတော့အာဃာရတွေရံညိုးတွေချီလိုက်တာကွယ်လက်နဲ့ချီကိုတော့တန်မှူတွေနဲ့ရိုက်လက်ထားကြတဲ့ကိုရင်တခိုးလေးဆိုတော့မျိုးတွေကအခြားဘာသာဝင်တွေကလည်းကောင်းတယ်ဗုဒ္ဓဘာသာကိုရင်လေးကတခိုးတယ်ကွာဗုဒ္ဓဘာသာကတခိုးတွေကွာနဲ့အာယပါယနဲ့လာပြီးတော့ကြည့်ကြတဲ့ဘာသာကြားတွေကလည်းဖြစ်ပြန်မကြစီကားနေတယ်။ဩတို့ကိုရင်လေးကတခိုးတယ်ဟိမဖြစ်တန်ဘူးတဲ့တော့အဓမ္မခံခေါ်တာပဲဖြစ်လိမ့်မယ်အဓမ္မရိုက်နေတာပဲဖြစ်လိမ့်မယ်ဝန်းနေကြည်ခွေးစွာလာရောက်ကြည့်ရှုရတဲ့ဘုရားပါတော်ဝင်တွေကလည်းတောင်ဆွေနေမကွယ်မီသူသကုံတောင်ကုံမှာဖြင့်ကြက်ပြံမကြစီကားလို့နေခဲ့ပါတဲ့ကွယ်ဒီအချိန်မှာကိုရင်လေးရဲ့အမေလေးမျက်စိတွေကလည်းပုံနေနားတွေကလည်းတိုင်းနေပြီခါတွေကလည်းတိုင်းနေပြီတောင်ဝေးလေးကိုအမေပြုတ်လို့သားရဲ့စွန်ခံကြီးရောက်တာတော့မှအားလုံးစွန်ခံမလာတာလေကွယ်เจ้ามาเนี่ยดีไม่ก้าวหลูล่ะตาเยซ้นกันจั่วยินเนี่ยเนี่ยตามูเล่นนี่ล่ะทีเฉยสู่ไอ้งูซ้นกันจั่วนี่ได้เฉยอเมลีตาโกยินใจแท้ๆซ้นซ้อนยินนี่โหฉะเปยุหลูตาลีอั่วส่องไสนี่ล่ะเฉยนี่แหละเล่นให้บาบีตาเยตาเหยาะกูชาผู้อั่วตองเวลีโหทุกข์กาเนี่ยตาโกยินชื่อแก่เจ้าတော်โกตะเรตะมีตั้วบันโดเลยကိုရင်ဆွမ်းကကြွသွားတဲ့ကိုရင်ဆွမ်းကပြန်မဝင်သေးဘူးလို့ကြားလိုက်ပါပြီ။ဩဘေးမြရောက်တယ်လေသားရဲ့။ဒါနဲ့ပဲသာဝတိမြို့အနက်ခြေဆန်းလို့အမေအိုကြီးဒုက္ခလေးတောက်ကတောက်ကသားပြောက်ကိုရှာပြန်တော့လေကိုရင်ကိုမတွေ့နိုင်တွေ့သလားဟိ။ဒါနဲ့ပဲရာဇဂျုံမြို့တော်ဒီအမေရှာခဲ့တယ်။သူ့ဝေးကတောင်းကုန်လေးပါကလေလူအုပ်ကြီးကများလိုက်တာ။အဲ့ဒီလူအုပ်ကြီးရမှာသာကိုရင်ယောက်ကိုသွားမေးရင်တော့တယောက်ယောက်တော့တွေ့ကောင်းပါရဲ့ခွဲတယောက်ယောက်တော့တီကောင်းပါရဲ့ခွဲအမေလေးဒုက္ကလေးကိုတောက်ကတောက်ကခါကလေးကိုင်းနေတော့လေခွဲဟိုဝေးဝေးကမတ်တက်ရက်နေတဲ့လူအုပ်ကြီးကိုကြော်ပြီးတော့အမေမမြင်နိုင်ဘူးဒါနဲ့ပဲပြိတ္တတို့
အမေဟာတွေ့သမျှမြင်သမျှပရိသတ်တွေကိုသာကိုရင်ကိုတွေ့သလားကွယ်ကိုရင်ကလေးမောင်ဥတ္တရာကိုတွေ့မိသလားကွယ်လူမေးပါတော့လေရာဇယုမြို့သားတွေကကိုရင်လေးကိုမသိဘူးတဲ့သိပါမလားဟဲ့ဒါနဲ့ပဲလူုပ်ကြီးကြမှာဒုက္ခဝိဟောနဲ့ဒုက္ခလေးကိုအမိပြုသံပြောက်ကိုရင်ကိုရှာနေတဲ့ကိုရင်ရဲ့ဝိမင်းလေးတရားကမကြီးရဲ့ဘဝဖြစ်စဉ်ကတော့ကွယ်ခါကကုန်နေလို့အိုးမတ်တရက်နေတဲ့အရက်ရှိတဲ့ပုဂ္ဂိုလ်ကြီးရှိမှခါနေလို့လက်ဝကသာစဉ်ဘောကသာကိုရင်ကိုတော့မမြင်နိုင်မျက်စိတွေကလည်းမှုန်နေတော့ကိုရင်လေးကိုမြင်ပါမလားရဲ့လက်ဝကသာစဉ်ဘောကသာကိုရင်လေးကလည်းမျက်ရည်တွေကျနေပြီဒီနေ့လုံးနေပူထဲမှာအချောင်းလန်းတလို့နေရလို့မျက်စိတွေဝေဝါးကပရိသတ်အကြာကအမေဦးကြီးကိုလည်းသာကတော့မမြင်နိုင်သာကလည်းအမေကိုမမြင်အမေကလည်းသာကိုမမြင်နဲ့သာသမီးတို့ရဲ့ဒုက္ခကတော့ကွယ်သာပြောက်ကိုရှာရင်ရှာရင်လည်းကိုရည်လေးကလည်းလက်ဝကကားစင်ဘောကလည်းအော်တောင်းသွေးကလည်းဒီွယ်တော့မေငါကိုနေမကွယ်မီတတ်ကြမလို့တဲ့ဟိုရောက်လာကြတဲ့ပုံရဘာသာဝင်မင်းပရိသတ်တို့ရေခွေရသခိုးမဟုတ်ပါဘူးညာကိုရင်မင်းဗန္နာယရဏာတို့ကြီးကိုခိုးတဲ့ခွေရသခိုးမဟုတ်ပါဘူးညာဆရာသမားလေးလေနာယောဂဖြစ်လို့စတုမရုစွမ်းရာအောင်ဆုံးကထွေရင်ထွေရင်နဲ့တာဝတိမမရလို့ရာဇဂျူမြို့ဒီဆုံးကကြွလာတာပါဗျာလက်ကူလက်ကံရည်ပြမပြေကိုရင်ရဲ့ဟောဒီတပိတ်တဲကိုတကူကခန္ဓာယရနာရုပ်ကဲသွားလို့ကိုရင်ဆွဆွဲခံရတာပါဗျာဒါကြောင့်အခုချိန်ဆိုစဉ်ကိုရင်ရဲ့မွေးမေမေယဟန်တယကမာကြီးကတော့ကိုရင်ရောက်ကိုရှာနေတော့မေဒါကြောင့်အမေလာရင်လေအမေရောက်လာမယ်ဆိုရင်တော့ဟောဒီရှင်မရှိနေတဲ့ကိုရင်ဝုတ်ခဲ့တဲ့သွေးဆိုးနေတဲ့သင်္ကြန်ရဲ့ကိုရင်ကင်ဆောင်ခဲ့တဲ့ကိုယ်နေတဲ့တပိတ်ကလေးရဲ့မြ мян ယူပြီးတော့အမေကိုပြလိုက်ကြဇံပါအမေကိုပြောလိုက်ကြဇံပါစီဝရံပရမရာယတတိဌာမမမတရပသိကြဝါတဝေဟတုထိတ်ထုစရစီတိယံဘဝတော်လက်ဝကကားစဉ်ကိုအာနေငါမကြောက်တန်းစုံစမ်းရရောက်လာကြတဲ့အိုမင်းပရိသတ်ပေါင်းသူတော်ကောင်းတို့စီဝရင်သသွေးမြိုင်မြိုင်ဆိုကားဆွေးပါသဖြင့်ငိုဝဲနေအခါကဒီတဝါသာဆင်မြန်ရပါသေးတဲ့သင်္ကန်းလို့ခေါ်တဲ့အဲ့ဒီရှိကကိုရင်ဧကတိလေးကို၎င်းပရိသတ်တို့ရဲ့ကိုရင်ဝတ်ခဲ့တဲ့သင်္ကန်းလေးဟောဒီတဝါဟောဒီသင်္ကန်းကိုကိုရင်ဝတ်ခဲ့တယ်အခုတော့တူကြနှကြရိုက်ကြပုံကြတတ်ကြလို့ကိုရင်လေးရဲ့ဥကောင်းလေးကွယ်လူသွေးရည်ကြကဒီဧကတိလေးသွေးစွန်နေပြီကွယ်သွေးစွန်တဲ့သင်္ကန်းလေးလည်းအဲ့ဒီရှိမှရှိနေတဲ့သင်္ကန်းတော်လေးကိုလည်းမြ мян ယူလိုက်ကြပါကွယ်ပဋိစ္စသူနဲ့ငါသာတို့မှာအတမွေးရပါရဲ့ဤလူဘဝဲရဲ့အခုတော့အတူဆုံးကအတူခွဲရတော့မယ်တဲ့အဖုံးတခြားအိုတခြားကွယ်နေတဲ့အိုညုံမောင်မဲ့ချေရှင်နာမှာရှိရတဲ့ကိုရင်တပိတ်တော်လေးကို၎င်းကိုရင်ကိုယ်တိုင်လေးဒီတပိတ်လေးကိုအမိပြုတပိတ်တော်လေးကိုအဖော်ပြုလို့စွန့်ခံစားခဲ့ရတယ်ဗျာအခုတော့ရိုက်ကြနှကြတူကြပုံကြတက်ကြဆွဲရတဲ့အတွက်ကိုရင်တပိတ်လေးလည်းလွတ်ကြလို့ခွဲနေမိခင်ဗျာကိုယ်နေတဲ့တပိတ်ကလေးကိုလည်းမြ мян ယူလိုက်ကြပါဗျာအာဒါယမြန်မြန်လေးယူဆောင်ပြီး၍မာတရမွေရမည်တနေချစီကမေဘွားလို့ခေါ်တဲ့ကိုရဲ့ဝိမေမေထယကမကြီးကိုကိုရဲ့အမေလေးယခုလောက်ဆိုရင်သားပြောက်ကိုရှာနေလောက်ပြီအမေမြာဟောဒီလူအောင်ကြီးရတဲ့ကိုရောက်လာခဲ့မဲ့ဆိုရင်ကိုရင်လေးကိုလည်းဒီသက်သက်ကုန်းမှာသတ်ပြီးပြီဆိုရင်တော့အမေကိုပြောလိုက်ပါဒီတောင်းကုန်းမှာသင်သားကိုရင်ကိုတတ်လိုက်တဲ့ကြောင့်ကိုသင်သားတော်သေးပြီဒီမကြီးသင်သားဝတ်ခဲ့တဲ့သင်္ကန်းသင်သားခိုင်ဆောင်ခဲ့တဲ့တပိတ်လေးကိုသာချီပြီးတော့သင်သားအမတ်နဲ့သောကတွေပြောက်ပြေတော့လို့ပြောလိုက်ကြစမ်းပါအဲ့ဒီလိုမာတရမွေရမြေတနဲ့ချာစီကမေဘွားလို့ခေါ်တဲ့ကိုရင်မွေမိမိတာယကမကြီးကိုတတိချာနှလုံးလေးအမှန်မိမိကြည့်တော့မနေလိုက်ကြပါနဲ့
တွေ့တွေ့ရင်မဲသင်္ကန်းနဲ့တပိတ်ကျော်လေးကိုပြလိုက်ကြစမ်းပါခမညာတန်တူကိုရင်ပြလိုက်တယ်သင်္ကန်းနဲ့တပိတ်ကျော်လေးကိုအမေဟာကြည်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 ပြီးတော့ဩငတ်သားရဲ့သာမရှိပေမဲ့သာကိုရင်ဝတ်ခဲ့တဲ့သင်္ကန်းသာကိုရင်သုံးဆောင်ခဲ့တဲ့တပိတ်ကျော်လေးကိုသာအမတ်နဲ့ခင်ရကအမေလေးတွေ့ပြီးသိပြသွားမယ်ဆိုရင်ဝိဟင်ရတုအမေရဲ့ရင်ထဲမှာဖြစ်ပေါ်နေတဲ့သောကပရိဒီဝရေလေနင်းနေတော့တက်တာရရကောင်းပါရဲ့အမေရဲ့စရစီစီယံကြွားရောက်လာကြတဲ့ဦးဗုဒ္ဓဘာသာဝင်ပရိသတ်တို့ရေကိုရင်လေးနောက်ဆုံးအချိန်ရောက်တော့မယ်ဗျာနောက်ဆုံးအချိန်ကိုရောက်တော့မယ်ကိုရင်လေးရဲ့ဘဝတခုတော့တောင်းဆိုရစီဗျာသဗ္ဗစီစီယံတကွန်တိုင်းရွှေကုတ်ကားရဲ့နဲ့မုံလေးပါရဲ့ကတလူလူအရှိကိုတခါလျှောက်ပါလို့အနောက်ကိုရဲတခါမြော့ခုရတဲ့သူတွေအမြအမြအမြလို့အခါကသွန်ရအောင်ဟောရီတောင်းတုံးတမှုလေးပေါ်မှာကိုရင်လေးကိုရီမှန်းလို့လွမ်းစီစီတော်လေးကိုတဲ့ပရိသတ်တွေကိုကိုရင်လေးကတောင်းဆိုတယ်ဗျာတကြက်တည်းဗျာနေမြမစုကုသူတွေပါဝင်ကြပါဗျာကိုရင်ကလေးသိသွားတဲ့နောက်ပိုင်းကိုရင်လေးကိုရရဆဲဆဲဟောဒီသူတကုံမှာတပ်ပြီးတဲ့နောက်ပိုင်းမှာတီတိုင်းပြစ်မထားနဲ့နော်ကိုရင်လေးကိုမှန်းစွာသတိရလို့တကြတပြားနေမြမစုကုသူတွေစုပေါင်းလို့ဂုံးကမှုပေါ်မှာထုံကျူကျူလွမ်းစီစီလေးကျပေးပါပါစီစီလေးလွမ်းစီစီလေးကျပေးပါကိုရင်အတွေ့ကြီးမှန်းလို့လွမ်းစီစီလေးကိုဖြင့်တေပိကြဆံပါဗျာသဗ္ဗစီစီညာတကွန်တိုင်းရွှေကုတ်ကားရေနဲ့မုံလေးပါရေကတလူလူအရှိကိုတခါလျှောက်ပါလို့အနောက်ကိုရဲတခါမျောဖူးရတဲ့လူတွေအမြအမြအမြလို့အခါကသွန်ရအောင်ဟောဒီကုန်းကဘူးမှာထုံပြူယူနဲ့ကုန်းကဘူးဘောကသွန်စီစီလေးကိုတိတ်ခံလူတပြတ်တပြတ်နဲ့များမဆုကုသိုလ်တွေပါဝင်၍ကောင်းစွာမသွေတိထားကိုဝေနိုင်ကြပါစေကုန်သတည်။ပါစီရီကျပေးရမှာလဲလွမ်းစီတီကျပေးရမယ်။ကိုရင်လေးကတော့တောင်းဆိုနေပြီ။အမေကလည်းတန်းကိုမမြင်နိုင်သားကလည်းအမေရောက်နေတာကိုမသိနိုင်ကိုရင်လေးပြောသမ ्या ကိုလည်းနားရီထိုင်နေတဲ့အမေဝူကြီးမကြနိုင်ကိုရင်လေးရဲ့အပြစ်ဆိုးတဲ့လောကကားစင်မောကဖြစ်စဉ်ကိုလည်းမျက်စိတွေမှုံမိုက်တုံထိုင်နေတဲ့အတွက်အမေမမြင်နိုင်မြင်နိုင်ပါမလားအတန်ကိုလည်းမချနိုင်ဘဝဖြစ်ဆိုးကိုလည်းမမြင်နိုင်လက်အမေရဲ့ဘဝဟာပြင်းဒုက္ခလေးတောက်ကရှာရင်ရှာရင်လည်းမောလို့ွယ်တနေရာမှာအမေနာနေတယ်တန်နဲ့ပဲကိုရင်လေးဟာလေနောက်ဆုံးအချိန်ကိုဆောင်းဆိုင်ရင်းနဲ့သာဝတိစေတဝန်ချောင်းတော်ကြီးကမြတ်စွာဘုရားကရွှေညံတော်ကွန်ရကြီးဖြန့်ကျက်လိုက်တာသာလေးရှင်ဥဒ္ဒရာကိုမြင်တော်မူတယ်။ဘုသူ့ကိုမြင်ရှင်ဥဒ္ဒရာကိုမြင်တော်မူလို့သူတကုံရှိရာရက်ကိုမြတ်စွာဘုရားကြွတော်မူခဲ့လို့ရှင်ဥဒ္ဒရာလေးရဲ့မေးကလေးကိုကိုင်ပြီးတော့ညနာကလေးမော့ချလိုက်တဲ့အခါမှာမြေကြီးကလေးတွေလည်းကြနေတယ်မြေကြီးလေးတွေပြန်ပြန်စီးကြနေပြီဖြစ်သားရှင်ဥဒ္ဓရာရေသာဘုရားသာရေရှင်ဥဒ္ဓရာရေသာလိရေသာဘုရားရှင်တော်မောက်ကိုရောက်လာပြီရွှေညံတော်ကိုရတော်မှာသာကလေးကိုမြင်ခဲ့ပြီဒါကြောင့်သာကလေးရေသာဘုရားတော်သာရေရှင်တော်မောက်ကိုအရောက်ချွန်မြန်းလို့နာခဲ့ပြီပါဗျာကိုပူမြော်စမ်းမလပါဗျာမျက်စိတွေလည်းမုံဝါနေတဲ့အတွေ့မျက်စွာဗျာကိုလည်းတဲတဲ့ကွယ်ပဲဖူးမဝါနိုင်ပါဘူးဗျာလက်မှာတံမူရီနဲ့ရိုက်ထားတဲ့အတွေ့ဟောဒီမျက်စွာဗျာအရှင်တော်မျက်ကြီးကိုဖြင့်တပိတော်လက်အုပ်လည်းမချီနိုင်တော့ဘူးဗျာချက်သားမျက်ရည်လေးမကြပါနဲ့ကွယ်ဟောဒီခန္ဓာရှိလို့ဘုနာသေးမလွတ်နိုင်တာခန္ဓာရှိလို့ခန္ဓာဒုက္ခတွေရတာချက်သားရဲ့ဒါကြောင့်တဲ့တဲ့ချင်းမှာရိုက်နေတာတဲ့တန်မူတန်ရာတန်ချက်ဒီကိုဖြင့်ဝေဒနာရှုလိုက်ပါ။ဘာရှိရမလဲ။ဝေဒနာရှုရပါ။အာစီရဝတအယံကာယောပတဝိအတိတသတိ။အာစီရဝတအယံကာယော
ဟောဒီအပုတ်ကောင်အယုတ်ဆောင်ထားတဲ့ခန္ဓာကိုယ်ကြီးအပြင်အစီရန်ဝဒမကြာမြင့်သောအချိန်ကာလအတွင်းမှာပဲမကြာမြင့်ပြီအစီရန်ဝဒအယံကာယောပတဝိန်အဓိပ္ပတိလူသည်မြုပ်နှံမြေသုတ်သံကိုဖြင့်ဧကမသွေစွန့်ပြရမယ်ချက်သားရဲ့ရထားတဲ့ခန္ဓာကိုယ်ကြီးကမမြဲဘူးဒီခန္ဓာရှိရင်အိုးနာသေးကမလွတ်နိုင်ဒါကြောင့်ဒီခန္ဓာကိုယ်ကြီးကိုဖြင့်လူတွေမြုပ်နှံမြေသုတ်သံကိုဖြင့်စွန့်ပြရလိမ့်မယ်ချက်သားရဲ့လို့ဝေဒနာကိုရှုခိုင်းတယ်ခေပါကိုရှုခိုင်းတယ်ဝေဒနာကိုရှုလိုက်ပါချက်သားရဲ့ဝေဒနာကိုပြတ်အောင်ရှုလိုက်ပါဝေဒနာကိုမုန်းအောင်ရှုလိုက်ပါဤခန္ဓာကိုဆုံးအောင်ရှုလိုက်ပါဒါကြောင့်ဝေဒနာကိုမုန်းပါဝေဒနာတွေချုပ်မှဝေဒနာနေရောတဏ္ဏနေရောဝေဒနာချုပ်ရင်တဏ္ဏမချုပ်ဘူးလားဟဲ့ဝေဒနာပြည့်စရာတဏ္ဏဝေဒနာချုပ်အောင်မယုံမဲဟောဒီခန္ဓာပြမုန်းအောင်မရှုဝဲနဲ့ခန္ဓာကိုတွေ့တာနေသမျှတော့ခန္ဓာကိုနှစ်သိမ်းမြတ်လို့ရေလောဘဖြစ်တယ်လောဘမဖြစ်ဘူးလားလူချင်းနဲ့နှစ်သက်တယ်ဆိုတာလောဘတဏှာရှိပါသောကြောင့်ဝေဒနာပစ္စယဘာဖြစ်မဲတဏှာရှိမှတဏှာရှိတဲ့သာရဲ့ဒါကြောင့်ဒီနေရာမှာပဲဝေဒနာအစ်တွေကိုစုပ်ဘဝတွေကိုမုံအောင်ခန္ဓာကိုမုံအောင်ဆုံးအောင်သင်္ချတာကျူးလိုက်မယ်ဆိုရင်ဝေဒနာချုပ်တော့ရှေ့ကတဏှာလဲချုပ်သွားပါဖြင့်ပဋိစ္စသမုပ္ပါဒ်သင်ထွက်လန်းကိုရောက်ပါလိမ့်မယ်ကွယ်ဘုရားမြတ်စွာဘုရားပဋိစ္စသမုပ္ပါဒ်တရားမပြဘူးလားအဲ့ဒီလိုတရားတွေကိုဝေဒနာကိုညံနဲ့တင်းညံနဲ့ရှင်ပြီးရှုမှတ်လိုက်တာကွယ်လောကကသင်းပုံမှာပဲယဟန္တာဖြစ်သွားတဲ့ဘာဖြစ်သွားယဟန္တာဖြစ်သွားခဲ့ပါပြီကဲဆုကိုကာယကံယကိုစီညံနဲ့ကိုဝစီကံရေကိုစီကိုတော့ပြန်ခဲ့တယ်ကိုပြုတဲ့မနောကံလေးကကိုသဘောပဲပန်ခဲ့တယ်တတဝါသူများတို့ယူညာတဲ့ခန္ဓာသွဲပဲ့တင်တဲ့အမှန်ပဲရေလို့တန်နေပဲဒူလာပါတော့တယ်လူတယောက်ကဟေ့လို့អော်လိုက်ရင်ကိုអော်တဲ့ဟေ့ဆိုတဲ့အတန်ကိုကိုကိုယ်တိုင်ပြန်မကြားရဘူးလားအဲ့ဒီပဲ့တင်တန်ကြီးကိုကိုကိုယ်တိုင်ပြန်ကြားရသလိုကိုကိုယ်တိုင်ကကောင်းတာလုပ်ရင်ကောင်းကျိုးတွေကိုကိုခံရမယ်ကိုဆံရမယ်မကောင်းတဲ့အကျိုးတွေကိုတော့ပြုလုပ်မယ်ဆိုရင်ဒီမကောင်းကျိုးတွေကိုကိုပဲခံရမယ်ကိုပဲစံစားရပါလိမ့်မယ်မှန်ရဲ့လားဟေ့ဒါကြောင့်အကြောင်းကောင်းရင်အကြောင်းဆိုရင်အကျိုးဆိုခဲ့ပြီဒါကြောင့်ရှင်ဥဒ္ဒရာလေတော့ယဟန္တာဖြစ်တဲ့အခါမှာတန်မိုးတွေကကျွတ်ပြီးတော့ကောင်းမင်းကိုဆန်နဲ့တက်သွားတယ်။ဝါကွန်လိကြလာလို့တပြည့်ပြည့်ဆင်းသက်လာခဲ့တယ်။ဝါကွန်လိကြလို့တပြည့်ပြည့်ဆင်းသက်လာမြတ်စွာဘုရားကိုလက်အုပ်ချီပြီးတော့မှန်လာပါဘုရား။ဘုရားတပည့်တော်ဟာဟရိတာဝတိမြို့တော်ကြီးမှာချမ်းသာတဲ့မိသားစုမှလည်းဖြစ်ခဲ့ပါတယ်ဗျာမြင့်မြတ်တဲ့လူဘဝကိုလည်းရခဲ့တယ်ဗျာမြင့်မြတ်တဲ့ရှင်သာမဏေဘဝကိုလည်းတပည့်တော်ရခဲ့ပါတယ်ဗျာဒီလိုအကြောင်းကောင်းငယ်တာကရှိဘဝဒီတုန်းကဘယ်ကုသိုလ်တွေပြုလုပ်ခဲ့ပါသလဲဗျာတပည့်တော်လေကိုရင်လေးဘဝနဲ့တကောတကောရဲ့လို့ဆွဆွဲခံရတယ်အဓမ္မရိုက်နဲ့ပန်းစည်းခံရတယ်အဓမ္မသမုတ်ခံခဲ့ရတဲ့ဘုရားအဲ့ဒီမကောင်းကျိုးတွေကရှေ့ရခင်ဘဝဘဝတွေကဘယ်လိုအကျိုးဆက်မကောင်းခဲ့တာလဲဘုရားမြတ်စွာဘုရားကိုလျှောက်လို့တို့ဘုရားကချက်သားမောင်ဥဒရာနားထောင်ခွင့်သင်တို့မိသားစုဟာဘိုးရခင်ဘဒုမုဒရာမြတ်စွာဘုရားလက်ထဲအခါတုန်းကဇောကြီးမျိုးမှဖြစ်ခဲ့တယ်ဘယ်မျိုးမှဖြစ်သောကြီးမျိုးမှာဖြစ်ခဲ့တယ်ဟိမွန်တာတော်ကြီးတွေမှာလေသွာလာလှူရှားပျော်ပါနေတဲ့ခဏိမှာမဟာလေကားပန်သုံးဝင့်ကိုရခဲ့တယ်တူတူကြကြမှာလေကားပန်သုံးဝင့်ရလို့ပဒုမုဒ္ဒရာမြတ်စွာဘုရားကိုသောကြီးမိသားစုကပန်လူခဲ့တယ်ပါလူခဲ့အဲ့ဒီပန်လူရတဲ့အကျိုးကြောင့်ယခုဘဝမှာတင်တို့မိသားစုသာဝတ္တိမျိုးတော်ကြီးမှာ
ချမ်းချမ်းသာသာချမ်းချမ်းမာမာနဲ့လူသားမိသားစုတွေဖြစ်ကြတဲ့မြင့်မြတ်တဲ့လူဘဝကိုညာခဲ့တဲ့သင်လေမြင့်မြတ်တဲ့ရှင်ဘဝကိုညာခဲ့တဲ့အဲ့ဒီလိုအကြောင်းကောင်းတဲ့ပန်းလူတဲ့အကျိုးကြောင့်အကျိုးဆက်ကောင်းတာတွေစံစားရတာဖြစ်တယ်ကွယ်အကြောင်းဆိုးတာကတော့အမေဖြစ်တဲ့ဇော်ကြီးမိခင်ကြီးကမင်းသားလေးဖြစ်တဲ့ဇော်ကြီးသားလေးကိုစိတ်မချဘူးသားကလေးရဲ့အမေရဲ့မျက်စိအောက်ကတဘွားမှာအပြောင်းမခံနိုင်ဘူးကွယ်ညင်းတဲ့တကောင်လေးမလဲနဲ့နော်အမေရဲ့ရင်ဝင်ရိတ်ကလည်းခွဲမတွက်နဲ့နော်သားကလေးကိုလိမ်မာစေခြင်းလို့အမေဇော်ကြီးမိခင်ကြီးဟာတတော်တော်တဘွားဘွားနဲ့ဆုံးမာတဲ့အခါမှာမင်းသားဇော်ကြီးလေးကလေအတော်ရှာရောရှည်တဲ့အာကြီးအဲ့ဒီရှည်တဲ့ရှာကိုစွဲတုပ်ပြီးတော့ငရုတ်သီးတီရန်နဲ့ထိုးပေါက်ထားလိုက်ခြင်းနဲ့လို့မင်းကိုယ်တိုင်အမေကိုစော်သားခဲ့တယ်အမေကိုပြမခဲ့တယ်အမေကိုဟရိဝစီကနှုတ်နဲ့ပြမခဲ့တယ်မကောင်းကြိုးကြောင်အကြောင်းမကောင်းတာကိုမင်းကိုယ်တိုင်လုပ်ခဲ့တဲ့အတွက်ယနေ့တော့မကောင်းကြိုးတွေကိုမင်းခံစားရတာအမေရဲ့ရှာကိုဆွဲထုတ်တန်မိုးတွေနဲ့အဆူကျွန်းလေးနဲ့တို့ပေါက်မယုတ်သီးတီရန်နဲ့တို့နဲ့ထားမယ်ဆိုတဲ့ဝစီကအပြစ်ကျွေးလေးကြောင့်ယခုဘဝမှာမင်းရဲ့လက်မင်းရဲ့ခြေကိုတန်မှုတွေနဲ့ပြန်ရိုက်ခံရတာချက်သားရေဒီအပြစ်ကျွေးတွေဟာယဟန္တာဖြစ်တာတော့မှလွတ်ရလားဟဲ့မလွတ်ဘူးဆိုတော့တို့ဒီပုရုဇဉ်လူသားတွေလွတ်ပါမလားအလုံးပုရုဇဉ်လူသားတွေဖြစ်နေတဲ့ဟိုမှာယဟန္တာဖြစ်တဲ့အကြောင်းဥပနိဒယကောင်ရှိတဲ့ရှင်ဥဒ္ဒရလေးတော်မှလွတ်ရလားဟဲ့ယဟန္တာဖြစ်တတ်တဲ့အကြောင်းကောင်းတွေရှိတဲ့ပုဂ္ဂိုလ်ရူပုဂ္ဂိုလ်မြတ်ကြောင့်မှအမေကိုပြမရင်အမေကိုစော်ကားရင်မလွတ်ဘူးဆိုတော့ကွယ်တို့ညီလေးတွေမြမလေးတွေပုရုဇဉ်လူသားတွေလူယိုးထုံးစံရှိပါမလားအေးဒါကြောင့်အရေးကြီးတဲ့အချိန်ရောက်နေပါပြီမိမိရဲ့အိမ်ရဲ့ဘုရားနှစ်စုံနဲ့တူတဲ့မိခင်ဗခင်ယေရှုရှင်ရဲ့ဂုံယေရှုတွေကိုမှဒီအရွယ်ရောက်တဲ့မသိကြသေးဘူးဆိုရင်တော့နောင်တော့သိပါမလားဟေးအေးဘုံဘုံတရားကိုနာပြီးတဲ့အချိန်ကစမိဘဂျေဇုတွေကိုတန်ဖိုးရှိရှိတန်ဖိုးသီးသီးနားလည်နိုင်ပါစေလို့ဒီတရားလေးရေထုတ်ဟောခြင်းဖြစ်ပါတယ်ဒါကြောင့်ရှေးဘဝကျုံကမဟာလေကပန်သုံးဝင်လူခဲ့တဲ့အတွေ့ယခုလူဘဝကိုမရဘူးလားလူချမ်းသာတွေမဖြစ်ဘူးလားအထက်တန်းကြကြဘဝမြင်တဲ့လူသားတွေနဲ့သားလေးကိုယ်တိုင်လည်းရှင်းပြုလို့ဒီတရားတွေကိုကိုယ်တိုင်ကျင့်သုံးဝေရသွားပြီအမေကိုရှာကျော်ရှည်လိုက်တာနော်အမေရဲ့ရှာကိုဆွဲတုပ်ပြီးမယုတ်သီးတည်တံတန်ကြွန်တွေနဲ့ထိုးပေါက်ထားလိုက်ခြင်းတယ်လို့အမေကိုပြစ်မှားမိတဲ့ဝစီကံအကုသိုလ်လေးကသူ့ရဲ့လက်သူ့ရဲ့ခြေကိုဘာတွေနဲ့အရိုက်ခံသွားရလဲအကြောင်းမန္လဘဘုရားဘုရားတပည့်တော်ဖြစ်စဉ်ကြီးကိုဖြင့်ဘဝမချားပဲတီးခဲ့ပါပြီဘုရားချက်တော်အမေရဲ့ယနေ့ကစလို့ဟောရီသားတော်မြတ်ဟာအမေရဲ့ကျေးဇူးတွေကိုကြည်အောင်ဆက်နိုင်တဲ့သာကောင်းသားမြတ်ဖြစ်အောင်ကြိုးစားတော်မဲ့အမေရဲ့ကျေးဇူးဆက်ခွင့်ပြုပါတော်အမေရဲ့ကိုရင်လေးဥဒ္ဒရာမြတ်စွာဘုရားရှိမှလက်အုပ်ကြီးပြီးတော့ယနေ့ကစလို့အမေကိုကျေးဇူးကြည်အောင်ဆက်နိုင်တဲ့သာရုသားမြတ်ဖြစ်အောင်ကြိုးစားတော်မယ်ဘုရားယနေ့ကစကျေးဇူးဆက်ခွင့်ပြုပါအမေလို့လက်အုပ်ချီပြီးတော့အာမခံနေမခံသွားဘူးလားဟဲ့တပည့်တော်လည်းယနေ့ကစလို့မိဘရဲ့ကျေးဇူးတွေကိုကြည်အောင်ဆက်နိုင်တဲ့သားကောင်းတစ်ပါးဖြစ်အောင်ကြိုးစားပါတော်မူဘုရားလို့ရှင်ဥဒ္ဒရာလေးအာမဘန်းနေခံတယ်လို့တို့သားလေးတွေတမီးလေးတွေလည်းအာမဘန်းနေမခံသေးဘူးလားကွယ်။ဒါကောင်တမီးမွန်တွေအဲ့ဒီလိုဖြစ်အောင်ကြိုးစားနိုင်ကြပါစေ။ရှင်ဥဒ္ဒရာလေးကိုအတုယူပြီးတော့သားမြတ်ယဟန်တွေလည်းဖြစ်နိုင်ပါစေ။သားမြတ်ရှင်သာမဏေတွေလည်းဖြစ်နိုင်ပါစေ။သာရုသားမြတ်ယောက်ျားကောင်းတွေသာရုသားမြတ်တမီးမွန်တွေလည်းရှင်းနိုင်ပါစေလို့တရားကောင်းစေငါပါရတဲ့ယေရှုဆက်ခွင့်ပြုပါအမေလို့အားလုံးမိဘယေရှုကိုဆက်နိုင်ကြပါစေဒီတရားလေးနဲ့ဓမ္မလက်ဆောင်
ပေးလိုက်ပါပြီကွယ်ကဲအားလုံးစုမြစ်မို့တောင်နဲ့မနိုင်သင်ကြီးရင်လာရာအမေမြစ်တာစัจ java ဝလာနဲ့မနိုင်သင်ကြီးရင်လာရာအမေမြစ်တာသမုဒ္ဒရာနဲ့မနိုင်သင်ကြီးရင်လာရာအမေမြစ်တာမြေပထဗျာနဲ့မနိုင်သင်ကြီးရင်လာရာအမေမြစ်တာအချာလာအမေမြစ်တာလားဆက်လို့ကုန်ပါမလားဆက်မယ်ဆိုရင်ဟောကြည်ပါမလားအမေမြစ်တာအမေဂျေစုမိဘဂျေစုကိုကြည်အောင်တရားနဲ့ဆက်ပါဘာနဲ့ဆက်လဲပစ္စည်းတွေပုံဩပြီးတော့ဆက်ရင်ကြည်ပါမလားပရိရေပြင်ကနေဟုတ်ဗြမပြည်တိုင်အောင်ပိုင်ဆိုင်သမျှပစ္စည်းတွေပုံဩပြီးတော့အမေကိုကျေးဇူးဆက်မကြည်ဘူးတဲ့ကြည်ပါမလားတရားနဲ့ဆက်မှကြည်ပါတဲ့ဘာနဲ့ဆက်မှလဲယနေ့စေရနာရလူငယ်လေးတွေအောင်လံမြို့မှာကျင်းပနေတာဟာအချာလာတရားပွဲလားအခုလိုတရားတွေနဲ့ကျေးဇူးဆက်တော့မိဘရဲ့ကျေးဇူးကမကြည်သွားဘူးလားဟိစေရနာရှင်ကြီးလေးညီမလေးတွေအားလုံးမိမိတို့ယနေ့ပြုလုပ်တဲ့အထူးတရားပွဲတော်ကြီးဟာမိဘဂျေစုဆက်ပွဲတော်ကြီးဆိုရယ်ပို့ပြီးတော့မမှန်သွားဘူးလားကွယ်ပစ္စည်းတွေပုံတော်ဂျေစုဆက်တော်လည်းမကြည်နိုင်တရားနဲ့ဆက်မှမြတ်စွာဘုရားကကြည်တဲ့လို့မိကြားတော်မူချက်အရာယနေ့တရားပွဲကြီးဟာမိဘဂျေစုဆက်ပွဲတော်ကြီးလို့ဆိုရယ်ပို့မှန်ပါသောကြောင့်ကဲအားလုံးတန်ခါယနာတင်ကျေကျေလေးဆိုမိဘစကားနားထောင်ညာဘုရားကိုလည်းမမိနဲ့မိဘစကားနားထောင်ညာဘုရားကိုလည်းမမိနဲ့မိဘစေရနာစုံမရာတန်ခါကိုလည်းမမိနဲ့မိဘဂျေစုမြင့်မောအထူးခြေတကွဲဆက်ပါれယရဏ၃ပါးအမြတ်ထတရားနဲ့နေခွဲမမေ့နဲ့ပစ္စည်းနဲ့သာပေးဆက်ပါပေမာလေးခွဲချင်ပါれတရားနဲ့သာပိသတာမံစွာจิตကွယ်သာလေးရဲ့တရားနှင်းသာပိသတာမံစွာจิตကွယ်သမီးလေးရဲ့မိမိမွေဖွာသမီးသာမထတာဝန်จิตဟုွယ်မိမိမွေဖွာသမီးသာမထာတာဝန်ကြည့်ဖို့ကွယ်တို့ရဲ့မိမိကျေးဇူးတွေသာရေရုပ်ပွဲမမိနဲ့တို့ရဲ့မိမိကျေးဇူးတွေသမီးရေရုပ်ပွဲမမိနဲ့လိမ္မာအောင်ဒီသာလေးရေအမေမွေရာယူနှံ့အောင်ကွယ်မိမောင်နေသမီးလေးရေအမေမွေရာယူနှံ့အောင်ကွယ်တရဝတရားကိုချစ်ခင်တရားကိုအနစ်ခင်ဤတရားကိုတော့အပြစ်မမြင်တရားတော်ရဲ့အပေါ်မှာညံသက်ဝိညာဉ်ကုန်သောတင်သူတော်ကောင်းအပေါင်းတို့သည်တရဝအောင်လံမြို့စေရနာရှင်လူငယ်များရဲ့ဒုတိယအခြင်းကြောင့်သီရဝရာအတုဓမ္မသဘင်ကိုအာခေကရောက်လာကြရဲ့တရားနာပရိသတ်ပေါင်းသူတော်ကောင်းတို့သည်ဣမံဓမ္မဒေသနံရှင်းတောင်းတဲ့သာသနာပြုစီရတော်ခရာဟောကြားချီးမြှင့်လိုက်တဲ့ဂျေစုသခွင့်ပြုပါအမေအမိပြုခဲ့ဤတရားဒေသနာတော်ကိုအပမရိနာမမေ့မလျော့မပေါ်မဆန့်အသောတတိတံပစဉ်တရားဖြင့်တံပါဒိဋ္ဌ
ကောင်းစွာမတွေ့နိုင်နာကျင့်သုံးနိုင်ကြပါစေကုန်တည်းသူပြုတ်ရင်တော့သူတို့ပဲရသွားပါလိမ့်မယ်ကွယ်။ဒါကြောင့်ငါအတွင်ငါအမျိုးကိုးွယ်တဲ့ငါဘာသာခိုင်မာစွာထုံးဖို့မင်းတို့လေဟာဟဲ့ငါလာခဲ့ပြီကွာ။ချင်းချောင်းတန်းဘုံကိုတက်သွားရ။ချင်းချောင်းတန်းဘုံမှာသာသနာပြုခဲ့ရ။ဆွေမရှိရိုးမရှိစွန့်လောင်းမဲ့ပုဂ္ဂိုလ်မရှိပါဘူး။ဒီလိုလေဟာမှာကြကုတ်ကြခဲဆွေးမြဲစွာနေပြီးတော့18နှစ်ဟဲ့ဘယ်လောက်လဲ။18နှစ်သာသနာပြုခဲ့ရတဲ့ဘုံဘုံပါဒါကြောင့်ငါလာပြီငါအလုပ်ကြောက်ရွံ့လို့ငါမကျင့်အာမန်နဲ့ရှေ့သူလန်ကံမဝါဒအစွမ်းတောင်တန်းဘုံချက်လက်ငါအသက်သေးပါစေငါကြည်ငါမြေတဝန့်ဟဲ့ငါသာသနာလွှမ်းရင်တော်ပြီတောင်ထိပ်ပေါ်ရောက်တဲ့အခါမှာကြောက်ရွံ့ကြီးလို့ငုံတုတ်ထိုင်နေလို့ဖြစ်ပါမလားဖြစ်တယ်မြင်မြင်တွတ်တွတ်လက်လက်သာသနာပြုပေးရတယ်ဒါကြောင့်လည်းတောင်တန်းဆရာတော်ဘုရားကြီးရှင်ဥဒ္ဓမသာရယေရှုဆရာတော်ကြီးကတဖွာဘွားမိတ်နေဘုံဘုံဝဲဘွေကအရှင်တေဇောသာရဆရာတော်ကြီးကဖြစ်စနုမောင်တေဇောမောင်တေဇောကြီးမင်းကအသက်လဲငယ်တယ်ပညာလဲတတ်တယ်နော်မင်းနေတဲ့မြို့တော်ကြီးကချင်းပြည်နယ်ကပြည်နယ်လုံးရဲ့မြို့တော်ကြီးနော်အရေးကြီးတယ်ဒီမြို့တော်ကြီးမှာဗုဒ္ဓသာသနာထွန်းကားဖို့လိုတယ်ကွာဒါကြောင့်မင်းကြကုတ်ကြခဲနေနော်ညီပြန်ကိုခဏခဏမပြန်နဲ့ဆွေမျိုးတွေရှိတဲ့အရက်ကိုမပြန်နဲ့နော်ခဏခဏမိတ်ကြပြီးတော့ဩဝါဒတွေပေးလို့အခုတော့ဆရာတော်ဘုရားကြီးရဲ့ခင်းခဲ့တဲ့လမ်းပေါ်မှာသာသနာပြုခဲ့လို့အောင်မြင်ခဲ့ပါပြီ။ဒါကြောင့်အတုမရှိအနဲ့သာသမုဒိတ္တဆာအရှင်အချာလာဘုရားလား။အမှန်ပအကျိုးပြင်အနန္တတကူတော်အရှင်အချာလာဘုရားလား။ငါအစဉ်ဥဒိဋ္ဌာ။ငါနှလုံးသားမှာဘုရားတည်ငါဒီပင်ဗုဒ္ဓယူသား၆ချားဖို့မရှိရောက်ချားဖို့အတိငါကတိငါသက်စွာအောင်မြင်မှာကြွေးကြော်ဤမြေပေါ်တဝန်းဟေ့ငါပါတာလွှမ်းစီရပြီဆိုတဲ့သာသနာပြုသူရဲကောင်းဆိုတဲ့ကြံရလေးတစ်ပုဒ်ပါဘုဘုကိုယ်တိုင်ရေးဆက်ပြီးတော့မကြသေးကြပါပဲမကွေးပြုတ်ပါကရုဏာရှင်နာရေးအသိရဲ့ရှင်းနဲ့ကြည့်တရားပွဲကြီးမှာဒီကောင်းစဉ်လေးနဲ့ပဲသာသနာပြုသူရဲကောင်းဆိုတဲ့အညီလေးနဲ့ပဲတရားဟောခဲ့ပါဒီခွေလေးလည်းတော်တော်လေးလူကြိုက်များလို့နော်ရန်ကုန်မှာဒီပေါက်ရောက်နေပါလို့သာသနာပြုသူရေကောင်းကြပါကလေးကိုပြင်နဲ့ဝေဖွာပြီးတော့သာသနာပြုဒိဋ္ဌံတစ်ခုအနေနဲ့ရုပ်ဖတ်ပြီးတော့အဋ္ဌံပြုတာရှင်းတောင်းတန်းကြီးပေါ်မှာသာသနာသင်္ကန်းရောင်နေနဲ့တွန်းမိုးနိုင်အောင်18နှစ်သာသနာပြုခဲ့တယ်ဘယ်နှစ်နှစ်ရှင်းတောင်းတန်းကြီးကတော့ဝေးတယ်ခေါင်းလေကွယ်ဒီနေရာနဲ့တွေ့ရင်တော့မိုင်ပေါင်းထောင်ချီရှိတော့ဝေးနေပါဘုံဘုံတို့အရက်ကိုလာမယ်ဆိုရင်တော့ဘုံဘုံတို့နေရတဲ့ဘဝကတော့ယခုလိုမြင်ရတဲ့အတိုင်းပါပဲအနှွေးတယ်ခက်ခက်ဝေးရပါကောင်းစွာခြေစွတ်လက်အိတ်နဲ့နေရပါလေ။ဘာကြောင့်လဲ?ရေခဲတဲ့အယူဖြစ်ပါ။အမြဲတမ်းဒီဇင်မှာရေခဲပါတဲ့စောင်းလေးလားရေမကြမကြခဲပါလေ။မိုးလာရာသီမှာမိုးများပါ။တောင်တွေမြို့လမ်းတွေပိတ်ပါ။အကောင်းဆုံးရာသီကတော့အခုမြင်ရတဲ့မတ်ဧပရဲဆိုတဲ့ရာသီလေးပဲဘုံဘုံတို့ဒေသကောင်းပါလေကွယ်။ဒါဒါဆိုရင်ဘုံဘုံရဲ့ဒေသကိုဘုံဘုံတို့ဆွေတော်ရုံးတော်တွေလာမယ်ဆိုရင်ချက်တောင်တန်းကြီးဘောကိုရောက်ဖို့မဏိပူရာမြစ်ဆိုတာရှားနေအဲ့ဒီမြစ်ကိုတရားထိုးတာလေအခုဘာတရာတဲ့ပြောဘာတရာဘာတရာလဲဘာတရာချက်နံမဲလေးပေါ့ဘာတရာတဲ့အဲ့ဒီတရားလေးကိုဖြတ်ကျော်မဏိပူရာမြစ်ကိုဖြတ်ကျော်ပြီးတော့မှဟာခါမြို့တော်ကိုရောက်ပါလိမ့်မယ်ဒီမြို့မှာဘုံဘုံသရင်သုံးပါဒီမြို့ဟာအမြင့်ပေ6120မှာရှိပါတယ်အခုမြို့ကြီးကျေပြန့်လာတဲ့အခါမှာတိုးချက်ချင်းတိုးချက်ချင်းနဲ့မြို့တော်ကြီးရဲ့အဓိကတည်တဲ့နေရာဟာပေတကောင်းကျော်မြင့်တဲ့တောင်တန်းကြီးပေါ်မှာဖြစ်နေပါတယ်။အဲဒီတောင်တန်းကြီးကိုဘ ਹੁ ပြုလို့အာခါမြို့တော်ကြီးကိုတည်ဆားပါတယ်။အခုမြင်ရတာဟာရေတံခွန်ကြီးကရေတွေဖြာကျနေတာမဟုတ်ပါဘူး။ကောင်းကင်မှာပြေးသွားနေတဲ့တိမ်ကိုးတိမ်ဟိတ်တွေပေါ့။ရေခဲတဲ့မြို့ဆိုတော့အောက်ကအေးအေးလိုက်ကဆွဲထားတဲ့အတွက်တိတ်ဘူးတွေဟာပြေးမသွားပဲနဲ့ရက်တန်းပြီးတော့ကောင်းကင်မှာဖြီးမိုးထားသလိုတိတ်ဘူးတွေကမိုးထားတာဖြစ်ပါတယ်။ဒါကြောင့်ရေတကုန်းရေတွေဖြာဆင်းနေတာမဟုတ်ပါဘူး။ကောင်းကင်မှာပြေးသွားနေတဲ့တိတ်ဘူးတွေနာနဲ့10နာရီ17နာရီထွက်လာတဲ့နေကတိတ်ဘူးတွေကိုအတော့
တိမ်မော်ကိုနေကြီးလေးရောက်သွားတဲ့အခါမှာတော့အပူရှိန်ဟတ်တဲ့အတွက်တိမ်လေးတွေဟာအရင်လိုမဟုတ်ဘဲနဲ့ပျော်ပြီးတော့ဆင်းသွားတယ်။အဆုလိုက်အဆုလိုက်ယခုလိုဝေဝဲပြီးတော့သွားတယ်။အုဆုလိုက်အုဆုလိုက်ဖွဲ့ပြီးတော့ဟာခါမြို့တော်ပေါ်မှာယခုလိုဝေဝဲပြီးတော့သွားနေ။သို့တော်လည်းဝေဝဲကိုမသွားနိုင်။အေးလိုက်တွေကဆွေးထားတဲ့အတွက်မြို့ရဲ့ကောင်းကင်ရံမှာပဲဝေဝဲသွားနေတဲ့အတွက်အိမ်ကလေးတွေနဲ့တိမ်ကလေးတွေဟာအိမ်ကလေးတွေကအိမ်ကလေးတွေကိုလက်ကြည့်လိုက်။ဓာတ်ပုံရိုက်တဲ့အခါမှာလူကအပေါ်ရောက်လိုက်အိမ်ကလေးတွေကအောက်ရောက်သွားလိုက်။လူနေအိမ်ကလေးတွေကအပေါ်ကအိမ်ကလေးတွေကအောက်ကဖြတ်သန်းသွားလိုက်နဲ့အင်မတန်မှသဘာဝလှတဲ့တောင်တန်းကြီးနဲ့မြို့တော်ကြီးဆိုတာမြင်ပြနိုင်ပါလေကွ။ဒါကြောင့်ဘုံဘုံတို့အောင်လံမြို့မှာကောင်းကင်ကိုမိုးကြည့်ဖို့တိတ်နေပြီလို့ပဲရှိတယ်။မြို့တော်ကအပူမြို့ဆိုတော့အပူတွေပုတ်တော့တိမ်ကိုးတွေကလွင့်ပြေသွားတာပေါ့။ကိုကအေးအေးမြို့တော်ဆိုတော့တိမ်ကိုးတွေကိုဆွဲထားတာကို။ဒါကြောင့်အင်မတန်လှတဲ့သဘာဝတရားနဲ့ဟာခါမြို့တော်ကြီးကနေကြီးချင်းပြင်းအတော့တိမ်လေးတွေပျောက်သွားတဲ့အခါမှာတော့တောင်ကပြန်လေးကိုအမိပြုတ်ဆောက်ထားတဲ့ရိုးရာတိမ်လေးတွေကိုယခုလိုမြင်တွေ့နိုင်တယ်ကွ။အဲ့ဒီမြို့တော်ကြီးမှာသာသနာသင်္ကန်းရောင်တွေနဲ့လွှမ်းမိုးပြီးဘုရားအမျက်ဆုံးစီတီတော်တွေနဲ့ရှင်းတော်တိုင်းကြီးမှာတည်ရှိနိုင်အောင်သာသနာပြုခဲ့ရတယ်။အဲကြောင့်တဘူရွေလာရာပြီဆိုရင်ရိုးရပန်းဖြစ်တဲ့တောင်ဇလက်ပန်းနီနီလေးတွေရှင်းတော်တိုင်းကြီးတစ်ခုလုံးကိုအလှလွှမ်းမိုးပွင့်ကြတယ်ကွ။ဒါကြောင့်တောင်ဇလက်နီနီလေးတွေရိုးရပန်းတွေပွင့်လုံးအားကြီးလို့ဟာခါမျိုးတို့တောင်ဇလက်မျိုးလို့တင်စားခေါ်ကြ။တောင်ဇလက်ပန်းအနီလေးတွေပွင့်ကြတယ်။ဒီတောင်ဇလက်ပန်းအနီကိုတဘူရွေလာယာဒီမှာလက်ဖက်အစားပေကျန်ထဲမှာတည့်ပြီးတော့တုပ်စားတယ်အချင်းတက်ရှိဒီပန်းပွင့်လေးတွေတုပ်စားတဲ့အခါမှာအမောတွေရင်ကျက်တွေပျောက်တဲ့အတွက်နော်ရင်ကျက်တွေအမောတွေပျောက်တဲ့ပုံကိုယ်တွေကဒီပန်းလေးတွေကိုအမြဲတမ်းအဆင်တုပ်စားကြတာတွေ့ရတယ်မိုးရွာကာလယာဒီဆိုရင်တော့မက်မွန်ပန်းဖြူဖြူကလေးတွေတောင်တန်းပေါ်မှာယခုလိုပွင့်လာကုန်လဲတဘာဝအလှတရားအနေနဲ့တွေ့နိုင်ရလို့တဆောင်တိုင်းကာလတဆောင်တိုင်းကာလဆိုချယ်ရီလွမ်းတွေပေါ့ပင်လုံးကျွတ်အရွက်မရှိတော့အောင်အပွင့်တွေထက်လောက်အောင်ပွင့်နေတဲ့ပနာရတဲ့တောင်တန်းကြီးတစ်ခုဆိုတာလည်းမြင်တွေ့နိုင်တယ်ကွတောပန်းတောင်ပန်းတွေနဲ့တဘာဝအလှတရားတွေရှိနေတော့လဲဘုရားဘာသာရဲ့ဘုရားကျောင်းကဇေဒီပထိုးတွေကတော့မရှိသေးလို့အခုမှသာသနာပြုရပါလေကွအခုစမြင်တွေ့ရတာကတော့အခြားဘာသာဝင်တွေလူစုလူဝေးကြီးစုဝေးပြီးတော့เนาะတရားသဘင်ကျင်းပါတဲ့အခြားဘာသာဝင်တို့ရဲ့ဘောပြုစုဆောင်ရာခမ်းမကြီးတခုကာဆံဟောဆိုတာကိုလည်းခံ냐စွာမြင်တွေ့နိုင်တယ်ကွယ်ထိုမှတပံပေါ့သူတို့အမြဲတမ်းဘောပြုနေတဲ့เนาะခံ냐တဲ့ဝတ်ပြုเจ้าတော်ကြီးလည်းခံ냐စွာတွေ့ရပြီးတဲ့အခါသူတို့ရဲ့အသင်းပိုင်တွေပေါ့သူတို့အသင်းတော်တွေပေါ့ပိုင်ဆိုင်တဲ့မြေနဲ့ပိုင်ဆိုင်တဲ့သုံးတက်အဆောက်အဦကြီးတွေလည်းခံ냐စွာတွေ့ရတယ်။ဒါကြောင့်စေရနာရှင်ဤလေးတွေညီမလေးတွေအာမပြတ်ပါမယ်။စေရနာရှင်လူငယ်များပိုင်တဲ့ညီလေးတစ်ခွေရအောင်ကြိုးစားပါ။အဲ့ဒီနေရာမှာခံ냐ခေဝါတဲ့အဆောက်အဦကြီးနဲ့စေရနာရှင်လူငယ်များအဖွဲ့ဆိုတဲ့ဆိုင်းပုတ်ကြီးခံ냐စွာတင်ထားပါ။အဲ့ဒီအဆောက်အဦကြီးနဲ့အဲ့ဒီအဖွဲ့ကနေဘုရားသာသနာအကျိုးပြုလုပ်ငန်းတွေဆောင်ရွက်နိုင်အောင်အမြဲတမ်းကြိုးစားပါကွ။အခြားဒေသမှာတော့ကြည်စမ်းသူတို့တာမန်အသင်းလေးတစ်ခုပိုင်တဲ့ညီနေရာနဲ့သူတို့အသင်းပိုင်တဲ့အဆောက်အဦကြီးကမခန့်ညာဘူးလား။အဲ့ဒီလိုခိုင်မာအောင်သာသနာပြုနိုင်တယ်။လွတ်လွတ်လပ်လပ်မပြုရပါဘူးသူတို့မှာ။နေစုံနေရားမှာပြုတာတောင်မှဒီလိုခိုင်မာအောင်အသင်းတစ်ခုကရပ်တည်နိုင်တယ်ဆိုတော့ဘုရားဘာသာထွန်းကားတဲ့အောင်လံမြို့မှာစေရနာရှင်လူငယ်အဖွဲ့ကလည်းနော်စွမ်းအားရှိရမြအားထုတ်ပြီးတော့မြေတစ်ဘက်ပိုင်အောင်လဲစူးစားရအသိန်းပိုင်အဆောက်အဦကြီးတစ်ခုပိုင်အောင်လဲစူးစားရကိုပိုင်ဆိုင်တဲ့အသိန်းပိုင်အဖွဲ့ကြီးကလည်းဘုရားသာသနာပြုလုပ်ငန်းတွေစွန်းစွန်းတမန်စူးစားနိုင်အောင်လဲဆောင်ရွက်ရမယ်ဒီမကောင်းဘူးလားကဲကြည့်လားသူတို့ပိုင်ဆိုင်တဲ့သာမန်အသိန်းတစ်ခုရဲ့မြေနဲ့ပိုင်ဆိုင်မှုအဆောက်အဦကြီးကလည်းသူတို့သာသနာပြန့်ပွားအောင်ဆောင်ရွက်လိုက်တာတပြည်နယ်လုံးအခုလိုသာသနာတွေတွန်းပို့လို့သူတို့ရဲ့ကျောင်းတော်ကြီးတွေကလည်းခံ냐လိုက်တာကွယ်ဒီလိုအောင်မြင်နေတဲ့နေပေဘုရားသာသနာထွန်းကားရေးအတွက်ဘုံဘုံတို့မကြွသွားရဘူးလား
ီသာသနာပြုကိုတော့ကြွသွားတဲ့အခါမှာကြည်စံသူတို့ဒီလိုအဆောက်အဦကြီးတွေထဲမှာနေကြတဲ့အခြားဘာသာဝင်တွေရဲ့ဘုန်းတော်ကြီးတွေကနေလက်တရားဟောတော့မယ်ဆိုရင်ခရီးထွက်ပြီဆိုတဲ့ကလင်ခရူရာပါရာရူပဂျေရူတွေနဲ့ဩတဝီဝီနဲ့သာသနာပြုသွားကြဗုဒ္ဓဘာသာတွေရဲ့ခေါင်းဆောင်သာသနာပြုဒီကိုတော်ကတော့အခုမှချေချလို့ညီလျှောက်ဝိဇာဘဝနဲ့ချင်းတောင်တန်းကြီးကိုခက်ခက်ခဲခဲနဲ့တက်သွားရတယ်ပေါ့သာသနာပြုပုံချင်းတူပါမလားသူတို့ကအဆောက်အဦကြီးတွေပိုင်နေညီတွေပိုင်နေတို့အသင်းဖွဲ့တွေကအခုမှချိနေနေနဲ့သာသနာစပြုနေရတယ်ဒီချိနေနေအသင်းတွေကိုးဝယ်တဲ့နော်စေတနာရှင်လူငယ်တွေကိုးဝယ်တဲ့တို့ဘုန်းတော်ကြီးတွေကလည်းသာသနာပြုဖို့ကြွကြပါဗျာဆိုတော့ကိုလွယ်အိမ်ကြီးကိုလွယ်ပြီးတော့ညီလျှောက်ဝိဇာဘဝနဲ့ဘဝစဘာကားမှမပိုင်ဘာမှနောက်ကံဘက်ကောင်မရှိဒါသာသနာစပြုတယ်ဘဝမခက်ခဲဘူးလားကွယ်တာဝန်ကြရာကိုတွားရတယ်ဘဝလမ်းတွေကလည်းကျန်လိုက်ဟာခမျိုးတော်ဆိုတာဘရော့ရောက်ပါမလဲလို့ညှော်မှန်းရင်ညှော်မှန်းရင်နဲ့လိုင်းကားတစ်ခုကိုစီမန္တလေးမြို့ကစဆွဲမိုင်300ခရီးကိုဖြတ်ကြဘရော့ဝင်တောင်တက်နဲ့တွားလိုက်တာလမ်းတွေကလည်းဆိုးလို့ရှေ့မှာဘုန်းဘုန်းတို့စီးသွားတဲ့လိုင်းကလမ်းတွေချော်လို့ရှေ့ကိုမတက်နိုင်ဘူးဆရာကြီးလမ်းလျှောက်ပါဦးခင်ဗျာဘလောက်လျှောက်ရမလဲ9မိုင်10မိုင်9မိုင်10မိုင်နဲ့လျှောက်လိုက်ရတာကွယ်။ဟော10ရောက်တဲ့အခါမှာတစ်လုံးနေတင်ထားတဲ့ကားကြီးတစ်စီးကရှေ့ကပိတ်လမ်းချော်နေဘုန်းဘုန်းတို့ကဒီနားကကတ်ပြီးတော့ကြော်ထည့်ရအခြေအနေမကောင်းရင်တော့ကြောက်သေးကိုကြာသွားမယ်။ပေ1000ကျော်မြင့်တဲ့ကြောက်ကြီးကြီးအောင်ကြာသွားရင်တော့လူရောကားရောရှာရတော့မှာမဟုတ်ဘလောက်ကြီးကြောက်ကြီးတွေလက်တလဲဆိုတာတော့မပြောနဲ့ကျောင်းသားအကစားပွဲတော်တို့ကလူရှင်တော်တွေပေါ့ကိုမေတ္တာတို့ကိုအီယာတို့လက်ကကြကျောင်းကိုရောက်တဲ့အခါမှာလက်ဖူးတော့ပြောတယ်ကိုမေတ္တာကဆရာတော်ဘုရားအရှင်ဘုရားတို့ရဲ့ချင်းကြောင်တန်းကိုပွဲငါလို့လိုက်လာရတာဘုရားအကယ်၍လားလမ်းချော်လို့ပြန်ကြောက်သေးကိုထိုးကြသွားမယ်ဆိုရင်တချင်းကြီးတစ်ပုတ်ဆုံးလာတော့မှဟိုးအောက်ကိုရောက်နိုင်မယ်မထင်ဘူးခင်ဗျာတချင်းကြီးဆိုတာမရှိဘူးလားအဲ့ဒီသချင်းကြီးတပုတ်ဆုံးလာတော့မှကြာသွားတဲ့ကမြေကြီးကိုမလွယ်ဘူးတဲ့။ကြောက်ကြီးတွေနတ်ပုံကိုစာဖွဲ့သွားတာ။နောင်ပေသောအခါမှချင်းကြီးမလာတော့ဘူးတဲ့။ပြောသွားပါတယ်ဗျာ။ဒါကြောင့်အဲ့ဒီလိုကြောက်ကဘာတွေကိုကတ်ပြီးတော့လမ်းကြီးဟောက်။ဘုံဘုံတို့သွားရတာဟာအသက်နဲ့ရင်းပြီးတော့သွားရတဲ့အတွက်ရှင်ဘုရားတို့တဲ့။ဒီကားကြီးနစ်နေတဲ့နေရာအရှင်ဘုရားတို့ကကြော်သွားရင်ကံမကောင်းရင်ကြောက်သေးကြနိုင်တယ်မကြော်ပါနဲ့တဲ့။အဲ့ဒီနေရာမှာ3ရက်ကြာကားပေါ်မှာပါတဲ့ပစ္စည်းခောက်ဆွဲကြောက်ထုတ်ပါမကြံဝိုင်းစားလို့ကုန်ခဲ့ရှစ်ဆက်ကြာနေရင်လည်းစားစရာမရှိစမ်းကြောင်းတွေကရေတောက်ရင်လည်းငှက်ကြာကိုဖြစ်အောင်ပဲဒါနဲ့ပဲမစားရဲမတောက်ရဲနဲ့ခမင်းဆိုင်လည်းမရှိရွာတွေကလည်းအလံဝေးလိုက်တာကွယ်ဒါကြောင့်ရွာမလီတူမလီမှာကားတွေဒုက္ခရောက်နေတဲ့အတွက်မဖြစ်ချေဘူးကြော်ကွာသေချင်လည်းသေစီတော့ဟိလူတွေလမ်းလျှောက်ကားကိုကြော်ကြော်လိုက်တဲ့အခါမှာကားသမားကလည်းစိတ်ရှည်ရှည်နဲ့ကြော်ပြီးပါတယ်ကြော်လိုက်တဲ့အခါမှာတော့ကားကောင်းကအပေါ်မှာကားနောက်မိပိုင်းကကြောက်သေးကိုဆွဲပြီးတော့သွားတယ်ဒါနဲ့ပဲပြိတ္တကြီးမြန်မြန်ဆင်းလွန်ကျိုးနဲ့ကားကိုဆွဲပြီးတော့ယခုလိုတောင့်ထားရတယ်ကြောက်သေးကိုတပြေးပြေးမကျသွားအောင်ပေါ့လူတွေဝိုင်းပြီးတော့လွန်ကျိုးနဲ့ဆွဲပြီးတောင့်ထားရဒါနဲ့ပဲအန်တရေကြားကကားကလွတ်မြောက်သွားတယ်ဟာခါမျိုးတော်နာရောက်ကနေ9မိုင်လောက်အကွာမှာတော့အခါမဲ့မိုးရွာလို့တဲ့မနေ့ညကလို့ပေါ့အောင်လံမှာအခါမဲ့မိုးရွာတယ်လို့ပေါ့သူတို့ဒေသလည်းအခါမဲ့မိုးရွာလိုက်တဲ့အတွက်တောင်တောင်ကပြိုပြီးတော့ကားလမ်းကိုပိတ်သွားတယ်ဖိသွားတာပေါ့ကားလမ်းရှာမတွေ့တော့အဲ့ဒီနေရာမှာဘုန်းဘုန်းတို့ကရက်ပါလာတဲ့လူတွေဟောတန်ဃာတော်တွေဟောဆင်းပြီးတော့ကားလေးတစ်စီးစာသွားလို့ရအောင်တယောက်တည်းဖေကြရတယ်ဒီနေရာမှာလည်း3ရက်လောက်ဖတ်ကြတယ်စားစရာမရှိဘူးပတ်စံရှိဝယ်စားလို့မရတတော်အတိဒုက္ခတွေနဲ့သာသနာပြုခရီးစခဲ့ရတယ်။ဒါနဲ့ပဲတယောက်တည်းဖယ်လိုက်တာလေ။ကားလေးတစ်စီးသွားလို့ရတဲ့အခါမှာဖြတ်ကျော်သွား။သာသနာပြုမဲ့ဟာခါမျိုးတော်ကိုဘုံဘုံရောက်ခဲ့တယ်ကွ။ဟာခါမျိုးတော်ကိုရောက်တဲ့အခါမှာတော့သာသနာပြုခေါင်းဆောင်ဗုဒ္ဓဘာသာရေးရဲ့ခေါင်းဆောင်တရင်သုံးပြီးတော့သာသနာစပြုရမယ့်အကြောင်းကတော့ဒီအကြောင်းပဲတဲ့။နော်ခုနဘာသာရေးခေါင်းဆောင်တွေနေတဲ့အကြောင်းနဲ့တော့သိပ်မကွာပါဘူးကွ။နော်တကားမရှိတက်ထားတဲ့မှန်ကကွဲလို့မိုးမလုံးလေမလုံးဖြစ်နေ
she got Seattle, he assessed one and eight, the end of the water, Tishu Dane, Chow Limo, Eddie Mumalo, Limalo, Chow No Lima, Bawan, Sabido, Sazenai, Jiro, Quingia. A good of Pomoya, he Sazenai, Dema, Tangaro, Naza, Nava, she, Panabashi. Miva me Kali, Chowsen, I am she. The Nashian, he said, Doma, she, the Yajo, don't pray that money. အဲ့ဒီတရားကြော်တော့ပရိသတ်ဘုံဘုံရဲ့ရင်ခွေမှာနေနိုင်စားနိုင်ဖို့အတွက်ရံကုန်မြို့ကိုခဏခဏကြွခင်မင်းရင်းပြီးတဲ့ဆွေတော်မျိုးတော်တွေရှိမှာအငူတောင်းအငူကောင်းတဲ့ခလီမုတ်စားရတဲ့ဆိုတော့ငိုပြယူပြပေါ့ခက်ခဲတာတွေပြောပြတော့တနာပြီးတော့ဝိုင်းပြကြရတဲ့အရာကိုကြီးနေတဲ့တောင်းနှံဘုံကိုတင်းပြီးတော့ဘုံမြေပြန့်ရှိတဲ့နေရာလေးတွေမှာ အခုလိုအန္တရာယ်ကင်းကမွာစာလေးတွေရုပ်ရုပ်ဖတ်ပြီးတဲ့အခါမှာတော့ဓမ္မယုံတလုံးစတင်စောက်တယ်ခင်မင်းရင်းကြီးတဲ့ကြီးညိုလေးစားတဲ့တရားဓမ္မတွေရှိတာသူတဲ့အတရားငွေကြီးလေးနဲ့ဓမ္မယုံတလုံးစတင်စောက်ပါတယ်အဲ့ဒီနောက်မှာတော့ခလေးတွေပညာသင်ဖို့ဘုန်းတော်ကြီးတွေပညာကြီးကျောင်းလေးတွေရောက်ပုံပုံစောက်ပါတယ်အဲ့ဒီနောက်မှာဘုန်းတော်တပါးတွေသတင်းတုပ်ကိုတိုက်ကြောင်းပုပ္ပုလေးစောက်ပါတယ် အဲ့ဒီနောက်မှာတော့တရားကျော်သောဘုံဘုံရဲ့ရင်ဝင်ကပြိတ္တတ်တွေစွန်ကပ်ဖို့ကလေးတွေတမိတ်ကြီးဖို့နှစ်ခတ်စွန်စားကြောင်းဆောင်လေးတစ်ဆောင်ဆောက်ပါမိုးရွာတဲ့အခါဘွာဝဲကာလတကြောင်းနဲ့တကြောင်းပူးတန်းပြီးတော့စာသင်စာချပြုလုပ်နိုင်ရန်ဆောင်းတန်းတွေတကြောင်းနဲ့တကြောင်းတွေ့ပါတယ်ဒီတောင်တိုင်းကြီးပေါ်မှာတိုင်းရင်းသူသမီးလေးတွေသီလရှင်ဝတ်ပြီးသာသနာပြုနိုင်အောင်သုကိတာရမသီလရှင်စာသင်လ
ဘုရားကြောင်းကြံစည်းစည်းပထိုးတွေအရင်ဆုံးဘဘုံပြုတ်လောက်ပါတယ်လမ်းခင်းရင်လည်းအာနာပါယဘုရားစီးနေတဲ့လက်တွဲပြီးတော့ဘဘုံတို့ယဟန်တော်တွေနဲ့လက်တွဲပြီးတော့ယခုလိုလမ်းခင်းရင်လည်းကိုယ်တိုင်ခင်းခဲ့ပါအခုလိုဘုရားတွေတောင်တန်းပေါ်မှာတည်ခဲ့ပါတစောင်းကြီးတွေဆောက်လုပ်ခဲ့ပါညံတော်ဆယ့်ရှစ်တောင်မြင့်နဲ့ပေတသောကျော်ပေါ်မှာနော်ပေတသောကျော်မြင့်နဲ့တောင်တန်းကြီးပေါ်မှာအခုလိုသာသနာပါဠိကိုယ်တော်ကကုတန်စီစီဇီယသိတိရုပ်ဘွားတော်ကြီးတွေဘုံဘုံခက်ခက်ခဲခဲတည်ခဲ့ပါတယ်ဒီကုန်တိုင်းဒီသာသနိကအဆောက်ဦးတွေဘုရားမျိုးစုံပေါ့စီတီတော်ပေါင်း6စုအခါမျိုးမှာတည်ပြီးတော့သာသနာပန်းကျင်လန်းကိုကျင်းပခဲ့တဲ့တောင်တန်းသာသနာပြုဆရာတော်ဘုရားကြီးအရှင်ဥဒ္ဓမသာရရဲ့ရုပ်တုကြီးကိုလည်းအခါမျိုးအဝင်မှာယခုလိုခံရတဲ့ဝါစွာနော်ပြုလုပ်ထားပါတယ်လာတဲ့ဗုဒ္ဓဘာသာတွေလည်းမြို့ဝင်မှာဆရာတော်ကြီးကိုအရင်ဆုံးပူပြီးတော့မှမြို့ကိုဝင်ရောက်ရမှာဖြစ်ပါတယ်။ဒါကြောင့်ချင်းတော်တိုင်းကြီးပေါ်မှာဘုရားတွေတဲ့ဘုံဘုံကိုယ်တိုင်ကြီးတွေပြုရားပွဲတွေလုပ်သာသနာသင်ခန်းရောင်တွေနဲ့ချင်းတော်တိုင်းကြီးကိုလွှမ်းမိုးအောင်ပြုလုပ်တော့ဗုဒ္ဓဘာသာမရှိတော့လှုပ်အားပေးခေါ်လို့မရဘူးလေ။ဒါနဲ့ပဲဘုံဘုံရင်ဝင်မှာနေကြတဲ့မိဘမဲ့ကိုရင်လေးတွေမိဘမဲ့ရှင်ယဟန်တွေကိုတောင်ယိုတောင်ကြားကကြောက်ပြီးသေးတွေခဲတွေကိုရှာပြီးတော့အမာခံပြုလုပ်တာဒီဖရားတွေဒီเจ้าတွေကိုစောက်လုပ်ခဲ့မိဘမဲ့ကလေးတွေရဲ့အားကိုယူရတယ်သူတို့မှာအဖေဆိုတာမရှိဘူးအမေဆိုတာမရှိဘူးဘုံဘုံကဘယ်အဖေကြီးလဲဘုံဘုံကဘယ်အမေလဲရှင်းစကားနဲ့ပြောရင်တော့ကပားပေါ့ကပားဆိုတာအဖေလို့ခေါ်တာကနူးဆိုတာအမေလို့ခေါ်တာကပီကပူးဆိုတာအဖိုးဘွားလို့ခေါ်တာကနောင်နူးဆိုတာညမလေးလို့ခေါ်တာကနောင်ပါဆိုတာညီလေးလို့ခေါ်တာဟိကိုရောက်တဲ့အခါမှာဘုံဘုံတို့လည်းရှင်းစကားတွေတတ်အောင်သင်ရတယ်ကို။ဒါကြောင့်ဟာခါမျိုးတော်ကြီးတွေကိုသာသနာပြုစတဲ့အခါမှာမြို့ရဲကိုသွားတယ်။မြို့ရဲကိုသွားတော့မြို့ရဲကတိုင်းရင်းသူတိုင်းရင်းသားတွေကတန်ခါတော်ကြီးမကြားတကြားပြောကြ။လူကောင်လူကောင်လူကောင်ပြိဿပြောဘယ်လိုပြောလဲ။လူကောင်လို့ပြောတော့ဩငါတို့ကိုလူသူတော်ကောင်းတွေလို့ပြောတာပဲလို့ပီတိတွေဖြစ်ခဲ့ကိုကိုယ်တိုင်ချင်းစကားတတ်တော်မှာဘယ်ဟုတ်လူကောင်းဆိုတာကတုံးလို့ပြောတာလို့ဒီလိုသာသနာပြုတဲ့အခါမှာအပြစ်တင်တာတွေပုတ်ခတ်ကြတယ်နော်လူကောင်းကတုံးကတုံးလို့စကြပြောကြလှောင်ကြတာပေါ့တခါတလေမြို့ထဲကိုသွားရင်းနဲ့အနာကဖြတ်သွားတဲ့ခလေးတွေကချင်းစကားနဲ့ပြောတယ်ကဖီတက်ကဖီတက်တယ်ပြောဘယ်လိုပြောလဲတော့ဆိုတာကသိကဖီဆိုတာကယွန်းနေယဟန်တန်ဃာတော်တွေကိုတွေ့ယွန်းနေလို့တော့မှမပြောဘူးလားအဲ့ဒီလို
ာမှာကိုဘာသာသာသနာတွန်းကားဖို့ဘုံဘုံတို့နော်အပြောအဆိုတွေခံပြီးတော့ဆွေးမြေ့စွာဤကဒီသာသနာပြုခဲ့လို့ဒီကလေးတွေကအဖေတဲ့အမေတဲ့ဘုံဘုံကိုသူတို့လေးတွေဘဝနောက်အောင်စောင့်ရှောက်ပေးလို့1996 99မှာတော့ပေ1000ကျော်ပြည့်နေတောင်တန်းကြီးပေါ်မှာကကုတန်ခုလိုရုပ်ပွားစီစီတော်ကြီးဘုံဘုံတည်ထားကိုယ်ဝင်ခဲ့ပါတယ်ကွဘုရားဘာသာတွေရောက်ရင်ဒီရုပ်ပွားတော်ကြီးကိုလည်းဖူးတွေ့ရမှာဖြစ်ပါဆရာတော်ဘုရားကြီးရဲ့ရုပ်တုတော်ကြီးသာသနာမြေပေါ်မှာဘုရားကျောင်းခန်းစီစီပတိုးတွေနဲ့သာသနာရောင်တဝင်းဝင်းနဲ့သာသနာပြုခဲ့ရတာဟာ18နှစ်ဟဲ့အဲ့ဒီလိုမိဝေးမဝေးဆွေစည်းဝေးနဲ့နေခဲ့ရတဲ့ဘုံဘုံတို့ရဲ့ဘဝတောင်တန်းကြီးပေါ်မှာအခုတော့သာသနာရဲ့အနှစ်အသားတွေသာသနာသင်ခန်းရောင်တွေနဲ့လွန်မိုးနိုင်ပါတောင်တန်းကြီးဟာစံရီစဘာကောက်ပဲသိနံမရှိလို့ဒေသခံတွေကခမင်းမစားကောရခါးဒီတွေပြုတ်စားအာလူတွေပြုတ်စားပြောင်းမှုတွေပြုတ်စားဘုံဘုံတို့ရောက်သွားတော့လေဘုံဘုံတို့လည်းအာလူတွေပြုတ်စားမုံကျင်းတွေပြုတ်စားကောရခါးဒီတွေပြုတ်စားနဲ့ဒီလိုပဲပြုတ်စားရဒါကြောင့်တန်ဃာတော်လေးတွေတစ်တက်တကောရခါးပင်ကြီးစိုက်ကြရတယ်။အဲ့ဒီလိုအပင်ကောင်းကောင်းစိုက်ပြီးစင်ကောင်းကောင်းထိုးထားရင်တစ်နှစ်ပတ်လည်လုံးကောရခါးသီးကိုစား။မိုးရင်းမှာအပင်ကသီးတဲ့အသီးကိုခုဆုတ်စား။ဝါကျွတ်ပြီးတဲ့အခါမှာရင်းတဲ့အသီးတွေကိုမြေချင်းကြီးတွေတူးပြီးတော့လိပ်ပုတ်တယ်လို့ပေါ့။မြေချင်းကြီးတွေမှာကောရခါးသီးရင်းတာတွေအုပ်ထားဖုံးထားရတယ်။တပေါင်းတကူအသီးအနှံတွေရှားတဲ့အခါမှာကျင်းတွေပြန်ပေါ်ပြီးတော့အဲ့ဒီကောရခါးသီးတွေလည်းပြန်ပြီးတော့ပြုတ်စားရတယ်လေ။ဒါကြောင့်သူတို့ကတောတောင်တွေကြီးတတ်တော့အမျိုးသားယောက်ျားမှန်သမျှတောကောင်တွေလိုက်ကြတယ်။ရလာတဲ့တောကောင်တွေကိုမနှိုက်ကြရင်မြို့ထဲမှာလိုက်ရအောင်။ကြီးပေါင်ကြိုက်ရင်ကြီးပေါင်ဝယ်လို့ရတယ်။ယုံသားကြိုက်ရင်ယုံသားဝယ်။ပြီးတဲ့အခါမှာပြုတ်ထားတဲ့အိုးကြီးထဲမှာအသားတွေခုတ်ထည့်ပြီးတော့ထပ်ထည့်ပြုတ်ပေါ့။ပြုတ်ရင်းနေအောင်ပြုတ်ပြီးတော့အာယုဇွန်းနေဇွန်းဘုံဘုံကစကိုရင်လေးအစုံအဲ့ဒီအပြုတ်စွမ်းကိုပဲဘုံဘုံတို့ဖုံးပေးပြီးတော့သာသနာပြုခဲ့ရတယ်ခမင်းဆိုတာစွန်းဆိုတာမရှိခဲ့ပါဘူးကွဒါနဲ့ပဲဘုံဘုံတို့ပိုင်120ဝေးတဲ့စကိုင်းတိုင်းအစွန်ကကလေးမြို့လေးကိုအခြေပြုပြီးတော့စွန်းစံတော်တွေအလူခံပယ်ဆောင်ပြီးသာသနာပြုအားပြုခဲ့ရတယ်ကျောင်းတိုက်ကြီးမှာတော့ဘလိုဝင်ခက်ခဲရှိပါသေးစာစဉ်စာချကိုတော်တွေနဲ့နေ့စဉ်စီကံတကြပထမကြီးတန်းအောင်မြင်တဲ့အသည့်ဟာခါစာစီဌာနကပညာတတ်ကိုတော်လေးတွေကိုယခုလိုဘုံဘုံတို့ဝေထုတ်ပေးပါမတ်တက်ရက်ပြီးတော့စာစဉ်ပေးနေတဲ့ကိုတော်လေးဆိုရင်ဘုံဘုံရဲ့ရင်ဝင်ကချင်းတောင်တန်းကမွေးပွားပထမကြီးတန်းအောင်တဲ့အခါမှာရန်ကုန်ပရိယတိသာသနာတက်ကတူစေတို့ဓမ္မစရိယဘီအရောက်ယခုတော့တိရိလင်္ကာနိုင်ငံမှာအမေနဲ့ဒေါက်တာဝဲယူဖို့အတွက်ပညာတော်တွေစေတွတ်ထားတာဖြစ်ပါဒါကြောင့်ချင်းတောင်တန်းကြီးဟာဒီခါလုံးကယဟန်တန်ဃာတော်တွေမမြင်ဘူးကြဘူးနော်အခုတော့တန်ဃာအပါ55ပါးကိုသူတို့ဖူးတွေ့နိုင်သွားပြီ။စာစဉ်စာကြဗုဒ္ဓရဲ့စီကံစံပြဗုဒ္ဓဘာသာကြီးတစ်ခုဖြစ်အောင်စီစနစ်ကြကြစာပေပရိယတ်တွေကိုလည်းပညာတတ်တွေဖြစ်အောင်မွေးဖွားပေးနိုင်ကြပြီ။သူတို့လေးတွေရဲ့စီကံတကြမြို့ထဲကိုဆုံးအုပ်ယူခြင်းမြို့ထဲကိုသွားပြီးတော့ဆွန့်ကြိုက်လေးတွေဆွေးခြင်းစံပြဗုဒ္ဓဘာသာကြီးတစ်ခုကိုပြသတဲ့အနေနဲ့သွားဖို့လာဖို့နေဖို့ထိုင်ဖို့ကအစငြင်းကြီးသိမ်ဝေးအောင်မတွန်သင်ရဘူးလား။ဒါကြောင့်ကိုတော်လေးတွေကိုကြည့်တာယခုတော့ကြီးညိုကြပြီကွယ်မြင်တဲ့ပုံကတော့ကိုရင်လေးတွေကိုလုံးလေးရေချိုးနေတာပါဘုံဘုံတို့သာသနာစပြုတဲ့အချိန်ဟာသင်္ကန်းခက်ခဲပါအထူးသဖြင့်ကိုရင်ဆောင်သင်္ကန်းလေးတွေလှူမဲ့လို့မရှိပါဘူးမြို့တော်ကြီးကအခြားဘာသာတို့ရဲ့မြို့တော်ကြီးသင်္ကန်းပြိဋ္ဌာန်ဆိုင်လည်းမရှိပါဘူးအဲကြောင့်သင်္ကန်းရောင်းမဲ့လူလည်းမရှိလို့ပတ်စံရှိရင်တော့မှသင်္ကန်းလို့ဆိုဝယ်ဝတ်လို့မရတဲ့မြို့တော်ကြီးမှာကိုရင်လေးတွေဝေးခဲ့ပြီဆိုတော့သားတို့ရဲ့အဖေလေးသားတို့ကိုသင်္ကန်းမပေးနိုင်ဘူး။ဒါကြောင့်သင်္ကန်းတစ်စုံရဖို့အတွက်အဖေကိုယ်တိုင်ဟိုးမိုင်300ဝေးတဲ့မန္တလေးမြို့မှာသင်္ကန်းသွားဝယ်ရတာလူယုံမရှိရင်သင်္ကန်းကလည်းမှားလို့မရဘူး။ဒါကြောင့်ရှိတဲ့ကိုရင်ဆောင်သင်္ကန်းလေးတွေဝတ်တော့ရေချိုးတဲ့အခါမှာဒီတိုင်းချိုးခဲ့သင်္ကန်းလေးဝေးပုံတာသင်္ကန်းလျှော်တဲ့နေ့မှာလည်းဒီသင်္ကန်းလေးကိုမြန်မြန်လမ်းမချောက်သိမ်းရင်စောင့်ပိုင်းလေးတွေပတ်ပေးထားရတယ်။နော်တိလရှင်လေးတွေကိုမြန်မြန်မီးဘူးတိုက်ခိုင်းချောက်သွားတဲ့အခါမှာဆောင်ပိုင်းလေးခွာပြီးတော့ကိုရင်လေးတွေသင်္ကန်းပြန်ဝတ်ပေးရတယ်။ဒါကြောင့်ဘုဖို့တို့မှာသာသနာစပြုတဲ့အချိန်မှာကိုရင်ဆောင်သင်္ကန်းလေးတစ်စုံတော်မှလဲဖို့ဖယ်ဖို့မပေးနိုင်တဲ့အတွက်အမေမွေးတဲ့မွေးရပါအတိုင်းပဲရေချိုးခိုက်နေရတယ်ကွယ်။သာသနာပြုရတာဘလောက်ဒီကိုဝတ်ဖို့သင်္ကန်းတော်မှခက်ခဲသလဲဆိုတာဒါသာသနာပြုရတဲ့ခ
ခက်ခဲလေးတွေပြသခြင်းဖြစ်ပါယခုတော့အဲ့ဒီလိုမချိုးတော့ပါဘူးကွယ်နော်အဖေဖြစ်တဲ့ချင်းတောင်ဘုံကြီးလည်းပလင်ပေါ်မှာတရားဟောနေပြီဆိုတော့ညင်သိကြားရတဲ့စေတနာရှင်တွေကသင်္ကန်းလေးတွေလမ်းပြကြတောင်တန်းပေါ်ကိုပို့ပြီးတော့ကိုရင်လေးတွေလည်းအခုဆိုရင်သင်္ကန်းလေးတွေနဲ့ပြည့်ပြည့်စုံစုံသာသနာပြုနိုင်ကြပါပြီကွယ်ဒီကိုရင်လေးတွေမိသားစုတရားကျော်စားဖို့အတွက်12ပိုင်းကျော်ဝေးတဲ့တောထဲမှာကိုယ်တိုင်ခင်းခုတ်ကြရတယ်ကိုတော်လေးတွေဘုရားဘာသာမရှိတော့ခင်းခုတ်ပေးမဲ့လူမရှိဘူးခင်းပို့ပေးမဲ့လူမရှိဘူးဒါကြောင့်12ပိုင်းဝေးတဲ့တောထဲမှာခင်းနေခုတ်ကြကာလနာနီးတဲ့အရက်မှာအပိုင်းပိုင်းခင်းနေကိုတည်ပိုးပြီးတော့ပို့ပေးကြညနေ၄နာရီလောက်ဆိုဘုဘုကမြို့ကနေချောကားတစီကြောင်းဘုဘုကိုယ်တိုင်သွားပြီးတော့ခင်းနေကိုခုတ်တဲ့တန်ခါတော်တွေကိုအလုံးစုဝေးပြီးတော့ကားကြီးနဲ့ပြန်ပြီးတော့မြို့တော်ကိုကြိုလာကြရတယ်ဒါကြောင့်ခင်းနေခံပြီးတော့ကားလန်းနဲ့နီးတဲ့နေရာကိုသူတို့လေးတွေပြေဖို့နေကြတဲ့သာသနာ့ပြုလုပ်ငန်းဟာလေတစ်ဖက်ကပညာကိုသင်ရတယ်တစ်ဖက်ကမိသားစုအလုံးဘဝပြည့်စုံဖို့เนาะလုပ်ငန်းတွေကိုပံ့ပိုးဆောင်ရွက်ကြရတယ်မိဘမဲ့ကလေးတွေကိုလည်းယခုလိုရင်းအုပ်မကွာကျောင်းထဲမှာထားပြီးတော့ဘုန်းတော်ကြီးတင်ပညာရေးကျောင်းမှာပညာတွေသင်တယ်အစားတွေကျွေးတယ်တရားတွေပေးတယ်ပညာတွေလည်းသင်ပေးတယ်အဝတ်ကလေးတွေလည်းဆင်ပေးတယ်သူငယ်တန်းကနေ10တန်းအထိဘုံဘုံကျောင်းထဲမှာ60နဲ့5ယောက်ရှိပါတယ်။ဘယ်နှယောက်ရှိလဲ?သူလေးလေးတွေဘဝလာဖို့အတွက် CAD ကအတန်ထွက်အ내ကြောင်လို့မှန်ဆိုတဲ့လင်္ကာလေးတွေရေးပေးရတယ်။သူတို့လေးတွေကဗမာစကားမတတ်သေးဘူး။ဒါကြောင့်ဗမာစကားလေးတတ်သွားအောင်စာလေးတတ်အောင်တလုံးချင်းပေါ့ CAD ဆိုတော့ခက်လို့ထွက်တယ်။ဟိုဘက်ကကြောင်လို့ထွက်တယ်ပေါ့။ဒါကြောင့်တလုံးချင်းသင်နေရင်မပြီးဘူးဆိုလို့ကောင်းအောင်CAD ကအတန်ထွက်အ내ကြောင်လို့မှန်။ဘောမှာရေးပေးတာတလကြာတယ်။တလကြာမှပဲဒီတန်းရတော့တယ်။ဒါကြောင့်ဗမာစကားလေးလည်းက CAD ကဆိုတာလည်းဒီကြောင်လို့လည်းမှတ်မိသွားတာပေါ့ကွ။အဲ့ဒီလိုခက်ခက်ခဲခဲရင်းအုံးမကွာပြည့်စုံစောင့်ရှောက်ဝေးမိပဲလို့ကိုရင်လေးတွေလည်းအခုပညာတတ်လေးတွေဖြစ်နေပြီ။ဓမ္မစရိယတန်းရောက်တဲ့ချင်းတိုင်ရင်သာဥစဉ်လေးတွေလည်းရသွားပြီ။အခုတော့ဘုံဘုံရဲ့ရင်ခွေမှာဓမ္မစရိယ BA ဝေးရတဲ့ပုံကိုစာကြဆရာတော်ခုနှစ်ပါးရသွားပြီအခုတော့သူတို့တွေကဘုံဘုံရဲ့ကိုစားသာသနာပြုလုပ်ငန်းတွေဆောင်ရွက်ပြီးလို့နေရာတကာမှာကြွားရောက်ပြီးတော့တရားဟောခွင့်ရလာတာဖြစ်ပါတယ်ဘုံဘုံလည်းအဲကြောင့်မြို့အနှံ့နေအနှံ့တရားဟောပြီးတော့ဒီကလေးတွေကိုရှာကျွေးနေတာဖြစ်ပါတယ်ဟောမနဲ့မိုးလင်း9နာရီလို့ရင်သာသမီလေးတွေအားလုံးချစ်တော်ဘုံဘုံရဲ့ကျောင်းထဲမှာဖျားလာဝတ်တည်းရဟောသီလရှင်လေးမဓမ္မသိင်္ဂီတဲ့မနေ့9နာရီဘုရားလာဝတ်တဲ့ညနာမှာတနက်ခါးတွေဖွေးနေအောင်လေးပြီးတော့ဘုရားလာဝတ်တဲ့ကျောင်းထဲကိုဝင်ဝင်ချင်းပြောတယ်ဖေဖေးတဲ့သမီးကတော့တနက်ခါးတွေလိမ့်လာတယ်လိမ့်ပါသမီးရဲ့ဖေဖေးလည်းတရားဟောတိုင်းတရားဟောတိုင်းရှိစီနှမ်းတနက်ခါးပါမကြအလှခံပေးပါပဲအဲ့ဒါသူတို့လိမ့်ဖို့နော်သီလရှင်တွေတနက်ခါးဖွေးနေအောင်လိမ့်တာလေကြည့်ရွှေပြည်နံတနက်ခါပါမကြံပလင်ဘော်ကနေအလူခံပေးရ။ဩဆောင်းတွင်ပဲအသာကွဲလို့ခရစ်စလင်အသာသာစီနေအလူခံပေးရတဲ့ဩဘုန်းတော်ကြီးတင်ပညာရေးကျောင်းမှာဘုန်းတော်ကြီးတင်ဆိုတဲ့အတိုင်းဘုန်းတော်ကြီးတွေကိုယ်တိုင်ကြက်မှတ်ပြီးတော့စာပေသင်ပေးနေတဲ့ပုံကလေးကွယ်။ဖေဖေးတဲ့ကြံသားနီးပြီးတဲ့မပြန်လာသေးဘူးလား။ပြန်လာရင်나ကြီးလှလှလေးဝေခဲ့တော့မှတဲ့မြန်မာစကားတတ်တော့ခဏခဏဖုံးဆက်အခုဝေရောက်ပြီလေတဲ့ဒီနေ့ပဲပုံဆက်တယ်အောင်လံရောက်ပြီလို့အောင်လံဆိုတာဘယ်နာလဲတဲ့မသိဘူးလို့ဖေဖေလည်းဒီတစ်ခါပဲရောက်ဘူးလားလို့အဲ့ဒါနဲ့ကြံသားနီးပြီးတဲ့ပြန်လာရင်ရေပြွတ်တွေဝေခဲ့တယ်ဒီနေ့ထပ်มาတယ်အဲ့တော့ရေပြွတ်တွေယူအောင်လဲနော်နက်ဖန်ညာအောင်လံထောပြီးရင်ရန်ကုန်ကိုပြန်မယ်ရန်ကုန်ရောက်ရင်ဘောပေါင်း၄ရက်နေရန်ကုန်မှာအလူရှင်တွေနဲ့တွေ့မယ်အလူခံမယ်ပြီးရင်၅ရက်နေမနဲ့၄ရက်နဲ့မန္တလေးပြန်မယ်9ရက်နဲ့6ရက်မန္တလေးမှာဟောပြီးရင်ဧပြီ9ရက်နေ့ဟာခါကိုပုံပုံပြန်မယ်။တကြံတွင်မိုးကုတ်ဝိပဿနာတရားစခန်းပွဲဟာခါမျိုးမှာပြသမှာဖြစ်တဲ့အတွက်သာသမီတွေကမာနေပြီ။ဒါကြောင့်ဘုံဘုံကိုယ်တိုင်나ယီလေးတွေပတ်ပေးတယ်။나ယီလေးတွေပတ်ပေးလို့အဖေကဘာကာလုံးကဘာကာလုံးအဖေကျေးဇူးဆိုတဲ့အချိန်တုန်းကတော့ကပီတို့ယွန်နေပေါ့ဗျာ။အခုတော့ကလုံးတို့ကျေးဇူးတင်နေကျေးဇူးတင်နေဆိုတဲ့စကားချရပါပြီ။တမျိုးလုံးကလည်းဒီဘုံဘုံလေးကြောက်လာမှတို့တိုင်းရင်သူတိုင်းရင်သားလေးတွေလိမ်မာတယ်ရင်ကြီးတယ်တိမ်မွေးတယ်တဲ့ဒါကြောင့်အခုဒီသမီးလေးဘုံဘုံရဲ့ရင်ခွင်ကိုလပ်ပေးတာ6လရှိပါပြီဘုံဘုံကခလေးချိတ်တဲ့တဲ့သမီးလေးယူမလားတဲ့ယူတယ်ဟေ့လို့မွေးထားတယ်သူ့နာမည်ဘယ်သူလဲဆိုတော့အီလီဇဘက်တဲ့အ
အလီဇဘက်ကိုဖြောက်တယ်ဟိအခုတော့နာမည်ပေးထားတယ်ပန်းတန်တာကြီးတဲ့သူ့နာမည်ကပန်းနေပေါ်တဲ့မြို့ဆိုတော့သမီးတွေရဲ့နာမည်ကိုပန်းလေးတွေနဲ့ရှေ့ကပေးထားတယ်ပန်းတန်တာကြီးလို့ပန်းအိမ်ကလေးလို့ပန်းမြတ်မော်လို့ပန်းချယ်လီလို့ဆိုရင်ပန်းရှေ့ကပါရင်ဘုံသမီးပဲနော်ဒါကြောင့်သူတို့လေးတွေလည်းပျော်နေကြပြီဖေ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 ကပကပဖေဖေနဲ့မနဲ့မိုးလေးရင်သင်္ကန်းနောက်ကလိုက်ဆွဲပြီးတော့တကောက်ကောက်နဲ့လိုက်နေကြတာပဲအခုတော့သမီးလေးနာမည်ကစန္ဒာရီပလဲဆိုရယ်ပြောလို့လဲစန္ဒာရီပလဲဆိုရယ်ခေါ်ရခါကလမကြီးကပကုံးလေးနဲ့ခံပြီးတော့ဒီသမီးလေးငယ်ငယ်သုံးတဲ့သမီးလေးအရွယ်လောက်လာပေးတယ်ဖုံဖုံးနဲ့ဒီသမီးလေးကိုမွေးပါတယ်ဖေနဲ့မရှိဘူးတဲ့ဒါနဲ့ပဲမွေးထားတယ်ကွယ်မွေးထားတဲ့အခါမှာခေါ်ရခါကလမကြီးကဖုံဖုံးနဲ့သမီးလေးကိုနာမည်ပေးရင်တပည့်တော်ရဲ့နာမည်လေးလဲပါသွားအောင်ပေးပေးတော့တဲ့တပည့်တော်အထိမ့်မှဖြစ်အောင်ကလားနာမည်လေးပါအောင်ပေးတဲ့ဒါနဲ့ပဲကလားနာမည်လေးပါအောင်သူ့ရဲ့နာမည်ကိုစန္ဒာရီလို့ပေးထားတယ်ဘယ်လိုပေးထားလဲစန္ဒာရီဆိုတဲ့ကလားနာမည်လေးပါပေးထားတယ်ဒါနဲ့ပဲအသက်၅နှစ်ပြည့်တော့ကြောင်းသွားအပ်တဲ့အခါမှာတပည့်တန်ဃာတော်ကြီးကပြောတယ်ဘုံဘုံတဲ့ကလားနာမည်ကြီးနဲ့တပည့်မကောင်းဘူးတဲ့ဗမာနာမည်လေးလည်းပေးပါဆိုလို့ပေးလိုက်တယ်ပလဲတယ်ဗမာနာမည်ကပလဲတယ်ကလားနာမည်ကပါတယ်စန္ဒာရီကြောင်းသွားအပ်တဲ့အခါမှာကြောင်းသွားအပ်တဲ့တပည့်တန်ဃာတော်ကကြောင်းအပ်တဲ့ဆရာမကိုပြောတယ်တဲ့ကလားဗမာချစ်တီရေးအနေနဲ့စန္ဒာရီပလဲတွေလို့မှတ်လိုက်ပါအခုတော့သမီးရဲ့နာမည်ကစန္ဒာရီပလဲတွေအခုတော့သမီးလေး9တန်းရောက်သွားပြီလေသူလည်းဘဝကြီးပျော်နေပြီလိမ္မာရည်ကြီးတဲ့သမီးလေးတွေကိုချင်းတောင်တန်းပေါ်မှာမွေးရင်းသာသနာပြုနေရတဲ့ဘုံဘုံပါကွယ်ဒါကြောင့်တရားဝဲပြီးတဲ့အခါမှာသူတို့အတွက်တရားလုံးမျိုးစုံ၊ဘုံမျိုးစုံ၊ဂျယ်ဒီမျိုးစုံဝဲသွားရတယ်ကွယ်။ကိုရောက်တဲ့အခါမှာဘုံဘုံကပြီးရင်ဘုံဘုံကိုဝိုင်းပြီးတော့ဖက်ထားကြတယ်။ဒါကြောင့်ဘုံဘုံရဲ့တရားလုံးခွက်ကြီးဝိုင်းပြီးဂျယ်ဒီခွက်ကြီးဝိုင်းလုပ်ပြီးတော့ဘုံဘုံကိုအားလုံးဝိုင်းဖက်ထားကြတယ်။ကိုကိုးတွေကခွာစီးကြတာပေါ့။ဒါကြောင့်ဘုံဘုံဟာဒီမိသားစုမိဘမဲ့60နဲ့5ယောက်ရဲ့ကြမ်းမှာအော်သူတို့လေးတွေကိုချီးပြီးပီတိတွေဖြစ်နေတဲ့ပရကြီးကြနဲ့ပျော်နေတဲ့ဘုံဘုံဖြစ်ပါအစာတွေကျွေးတယ်တရားတွေပြီးတယ်မနေ့ရှင်းနာကြီးကြောင်းတက်ခံနေရင်အခုလိုမုတ်ဘိုးလေးတွေဝေးတယ်ဟိမနေ့ကအခုလိုသကြံနာကြီးတော့ဘုံဘုံဘန်ကောက်မှာတရားဟောပါမင်းမင်းတို့ဘန်ကောက်မှာရှိတဲ့ရေသပင်မျက်မှန်တွေရေပြုတ်တွေအကောင်းစားတွေငါ့ကိုလှူစမ်းဟိဒါနဲ့ပဲမနေ့ကအာခာမြို့တော်ကိုယူသွားပြီးတော့เนาะရေသပင်မျက်မှန်တွေရေပြုတ်တွေဝေးပေးတယ်ဟိသဘုံတွေမဟုတ်ဘူးကိုရဲ့เนาะရေသပင်မျက်မှန်တွေတက်ဒီပြုတ်ဒီကြိုင်ပြီးရောရှေ့မှာထိုင်နေတဲ့တဲ့ဥကိုယ်တော်လေးကပြောတယ်ဟေးတနတ်ဆိုတာပြည့်ရတာกว่าတယ်ဒီလိုချိန်ရတယ်กว่าဒီလိုတတိုင်းတိုင်းနဲ့ပြည့်တယ်กว่าဆိုတော့ခလေးတွေကချိန်ပြာမရှိတော့ရှေ့မှာထိုင်နေတဲ့ကို့ဘုံကြီးကောင်းကိုဝိုင်းချိန်ရခေါင်းဝိုင်းချိန်ပြီးတတိုင်းတိုင်းနဲ့ပြည့်ကြရတယ်ခုံပေါက်ကြသူတို့လေးတွေရဲ့အပျော်လေးတွေကြီးကြီးပြီးတော့ပီတိကိုစားအားရှိနေတဲ့เนาะဘုံဖြစ်ပါတယ်တောင်တန်းပေါ်မှာပျော်နေရဲ့ဟိအဲကြောင့်ဒီချိန်တုန်းကတော့ပီတိကိုစားခါချိခဲ့နောက်ကပန့်မိုးပြီးမဲ့ဒကာဒကာမတွေရှိလို့ယခုတော့နေလက်တရားဟောတော့ယခုလိုပြိသက်တွေပြိသက်တွေမြို့တိုင်းမှာရတဲ့အတွက်အခုတော့ပီတိကိုစားခါမချိတော့ပါဘူးအားရှိသွားပါပြီဗျာဒီပြိသက်တွေရဲ့အားရှိနေတဲ့ရွေးရှင်းတောင်းတန်းပေါ်မှာဘုံဘုံသာသနာဆက်ပြုနေဦးမှာပါအဲကြောင့်သိသေးတဲ့တကြံကစားမယ်တဲ့မြို့ထဲမှာရေပက်မယ်တဲ့ဟဲ့ရေခဲတဲ့မြို့အေးလွန်ခဲတဲ့မြို့မှာဒီတော့ပဲရင်သားတို့ရန်ဖြစ်လိုက်မယ်ကြောင်းထဲမှာပဲကစားအဲကြောင့်ရှေ့မှာရက်နေတဲ့သူတို့ကိုထမင်းချက်ကျွေးတဲ့စွန်းစားကြောင်ကိုတော်ကြီးကိုသွားခေါ်လာပြီးရေနဲ့ဝိုင်းပက်ကြတာဘောကွယ်ဒါကြောင့်တူးဖို့တူးဖို့တကြံလေးလဲချင်းချောင်တန်းကြောင်းထဲမှာပဲတိုးတိုးတိတ်တိတ်ပြုလုပ်ရဲတဲ့ကျဲကျဲမလုပ်ရဲဘူးမျိုးတဲ့ရေသွားပဲရင်ရန်ဖြစ်မှာစိုးလို့ဟိကြောင်းထဲမှာပဲယခုလိုတယောက်နဲ့တယောက်ပက်ပြီးတော့တကြံပွဲလေးလှုပ်ပြီးလို့ခလေးလေးပြောခဲ့တယ်哦သမီးလေးတွေသီလရှင်လေးတွေဘုံဘုံရဲ့ရေခွေးမှာ73ပါရှိတယ်သူတို့လေးတွေလည်းဒီကိထာမှာသာသနာပြုနိုင်မဲ့မျိုးဆက်စစ်ကလေးတွေရအောင်ချစ်တောင်တန်းပေါ်မှာဘုံဘုံမွေးနေပါပြီကွယ်ကဲယနေ့တော့ဘုံဘုံသာသနာပြုတဲ့လုပ်ငန်းချစ်တိုင်းရင်သာခေါင်းဆောင်ကြီးဦးနုံဒီယာသူဘလို့ဗုဒ္ဓဘာသာဝင်ခဲ့တယ်သူရဲ့မျိုးနွယ်စုတွေအားလုံးဘုံဘုံတန်ပေါ်မှာဘယ်တုန်းကဗုဒ္ဓဘာသာဝင်တာလဲဘယ်လူတွေယုံကြည်လို့ဝင်ခဲ့တာလဲအခုချင်းမျိုးသားတိုင်းရင်သာခေါင်းဆောင်ကြီးဦးရာလေးအကံမျိုးနဲ့လေးမိုင်အွာကကြွာလေးမှာနေတယ်။သူဘာကြောင့်ဘုရားဘာသာတဲ့ဝင်ခဲ့တာ။ဘယ်လိုအကြောင်းအရာတွေကိုယုံကြည်လို့ဝင်ခဲ့တာ။သူ့ရဲ့ဆွေမျိုးတွေဘယ်လောက်ဘုရားဘာသာတဲ့ကိုဝင်ခဲ့တာ
သူ့ရဲ့ရွာကအင်ဂျီဘလောက်ဝင်နေတာလဲနတ်ခံမှာအစုံလင်ပြောပြမှာဖြစ်ပါတယ်ချင်းအမျိုးသမီးမတ်စာနဲ့35နှစ်မှာသူဗုဒ္ဓဘာသာတွေကိုဝင်ခဲ့တယ်သူ့ရဲ့အမျိုးသားသူ့ရဲ့သားလေးနှစ်ယောက်မိသားစု၄ယောက်ဝင်ခဲ့တယ်သူနဲ့အတူဘုံဘုံလက်တွဲပြီးတော့သာသနာပြုတာဟိဘယ်လိုရွာတွေမှာဘယ်လိုတွေအောင်မြင်မှုတွေရခဲ့သလဲဆိုတာနတ်ခံမှာဘုံဘုံအကုန်လုံးကိုအိတ်တော်ဘာမောက်ပြောပြမှာဖြစ်ပါတယ်ဗျာဒါကြောင့်ဒီနေ့အချိန်စေ့ပြီးဖြစ်ပါတဲ့မြတ်ဗန်ရမှာအစုံလင်ပြောပြမယ်ချစ်တော်တဲ့ဘုံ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 ဖရာတည်နေတာကိုပြမယ်ဘုံဘုံတည်နေတဲ့ဖရာကရောင်ကြီးတော်တွေဖွက်တာတွေကိုပြမယ်ဌာပနာသွင်းတဲ့ညမှာဒူးဆန်းတဲ့လက်ပြာကြီးတွေဖရာလက်ဖူးတာကိုမြတ်ဗန်ပြပါမယ်ပြီးတဲ့အခါမှာဘုံဘုံတရားအားထုတ်ဖို့ကမ္မထံကြောင်စောက်တဲ့အခါမှာညီချင်းကိုတူးလိုက်ပြီးတဲ့တရားနဲ့ဒီရင်းတွေကနေ့လေတနာရီလောက်ကောင်းပြီကိုထိုးပေါက်ထွက်သွားတဲ့ရောင်စင်တန်းတွေကိုပြတာမှာဖြစ်ပါတယ်မြတ်ဗုဒ္ဓဘာသာအာရပါရလာရောက်ပြီးတော့တရားနာတာလက်ပါအောင်လို့ပြောရင်းနဲ့ကြေချင်းနဲ့လောက်ပါပြီကွယ်မြတ်ဗုဒ္ဓကျမပဲနှုတ်ဆက်ရမှာအာရပါရတော့တရားတွေနာရင်းနဲ့အာရပါရကြည်ရှုဝမ်းသာကျေနပ်ကြတာပေါ့ကွယ်အလုံးကျေးဇူးတင်တယ်ဒါကြောင့်ဒီနေ့ပြုတဲ့ကျေကျေသမ ्या ကုသိုလ်တွေကိုလည်းယနေ့တညတာရစက်သွန်ချအမြပေးဝေမှာဖြစ်တဲ့အတွက်ကဲအလုံးဝစီကံကုသိုလ်ဖြစ်အောင်လိုက်ဆုံးဣဒံလေးပုံညာဘုရားဝေနေရအများတို့အားအမြပေးဝေပါ၏ဘုရားသောဘုရားဝေနေရအများတို့သည်ကုသိုလ်ရှင်အကျော်နှုတ်တို့နှင့်ထတ်တူထမ်းမြစေတနာရှင်လူငယ်များနှင့်ထတ်တူထမ်းမြအောင်လံမြို့မြို့သူမြို့သားများနဲ့ခတ်တူခတ်မြခြေရဝါရတရားပွဲတော်ကြီးကြီးမြောက်အောင်အောင်မြင်အောင်အခက်ခဲမှဆောင်ရွက်ကူညီကြသောသူတော်ကောင်းတို့နှင့်အားပေးကြသောသူတော်ကောင်းတို့နှင့်ဝိုင်းဝန်းလူတန်းကြသောကုသိုလ်ရှင်များနဲ့ဆရာတော်တန်ခါတော်များနဲ့ထတ်တူထမ်းမြအမြရ၍ဝမ်းမြောက်ဝမ်းသာသာဓုခေါ်ဆိုနိုင်သည်ဖြစ်ပါစေတည်းအမြယူတော်မူကြပါဘုံတော်သာဓုသာဓုသာဓုအမြယူတော်မူကြပါဘုံတော်